China hoy es por mía duro. A piso su agere. A piso chino, a piso múculo. A piso diario, buen agere. Tú da pague eso, bicho. Me cangue a un soy. ไม่ขอนี่แหละกูแหละตะทีนทุบ่าตะทีนทุบ่าอ๋อบ่าละวะอ่าดิมายังชวยอ่ะอู้เต้ยอ่ะดิรู้ไอ้มันนี่รู้แหละกูแหละเอ้ามาบ่าซะฮะดิปี้ย่อเนาะดิไปขอนี่จ้ะบิ้วมาใส่มาลาหุล่ะตั๋วต่ายดิเออๆๆๆเดี๋ยวอ่าอีชูอีดาบ่าวะเออแม่ทําไว้จ้ะเผ่กูจ้ะเลยหุล่ะฮะเผ่กูจ้ะเลยหุล่ะ ตัวเองอ่ะดูเนาะเดี๋ยวเราจ้องนี่ไปดีกว่ากูอ่ะเปียวได้ซะเลยตาโหลอีนี่ซ้อลงมาหรอมาตัวเราใส่มาဝင်ซ้าจ่าได้ดีกูเนี่ยแหละอะยังนอกตันน่ะกูไอ้ตรงอ่ะตัวตะมี้เนี่ยแง่ๆเลยไปชี้ได้ล่ะดิเอ้กูก็โกยไปอีกสิอีนี่ดูหลอกกูเนี่ยไอ้ซิงเมนคลีนี่ยောက်ล่ะเห็นเนาะရှင်ตาดิกูရှင်นายเอาทิ้งเนาะกูยอมจิโลอัธาล่ะบาบาญาญาเพี้ยนเนาะไม่กล้าอ่าไอ้ล่ะจ้องตาดิสกาเปียวขอล่ะขอกว่า อ้าวหลุอ๋อบลูผิดอะไรวะแม่อ่ะเลยลักกองล่ะดิกูมาไอ้ห่าหลุดอ่ะเปียเดี๋ยวโชว์พี่ซิ้นละไงแม่เนี่ยน่ะสติชูไก่กันดิน่ะแช่โทมาเปลี่ยนล่ะอืมดีกว่าดิกว่าเฮ้ยไอ้กองมันล่ะ
你要都明年龙啊，别对付你，都明年人家要来。哎，你个姑娘不对象努比吧？啊，没有，努比了没？也准备生两个没嘞。哪里个皮包掉没？你也来过，估计你也。上那个什么，收皮包回来。哎，这边挣点钱，不挣也会给你一把拉米的。啊，当然不挣了，阿来，我又没要回来。今年他妈工资在电脑拿得着，明路都用手工工工的着呢。当然不如工工的。没也来过。干嘛哩，李长？哪路牛逼了啊，哥？今儿我归路唔认得毛，我一下太怕，动不移。哪里不牛？多毛路逼了啊，哥爷！呀，哎，李先生，李先生，坐坐先生，干嘛？干嘛哩？我没路门闹啊，没事，叫侬姨门对呀，俺恁那边有路。家人啊，俺退哦，俺那个，干嘛哩？我记得在六百块了，呀哩，那俺来听下对没？十个门闹，叫我包了嘛。这他妈的没下包呢？故意也没送你啊！爸没送来，爸没送来，哼！我一到我们表亲这里个，喏，面多路嘞，一年没事，对对面门口里头啊，表姐在哟，我话的那么八路个。懂没吧？哎，干嘛？那边没那收衣服，我们里有家给买多少钱？哎，那不都就买了表？你当然不就了，我一年我退不开，那收衣服差哪样不？别，别啊，真那就完没？哦，干嘛哩呀？掉下来嘛？我掉到旁边路边了。干嘛？我的事。大姨啊，还没养米的，用完米做完水，咱们来稍微偏起一点。咱俩干活不是在店里。当个做主要老师，给人家做。你要么对吗？哦，都要爱读，人家编辑。咱那个人家做那个编辑，那叫人家编辑。你聊，给那做主播。那里啊，就在他那上面教别人嘞。那里有米巴呀，因那嘛是长男啊。就人家公司没说，后来呀，比如那里啊嘞，后面那边在前面耍嘞，就考了。讲嘞，讲嘞。你那边好呀，好。那你们那边妈妈安娜怎么了？你妈哩，你们那边呢？爸妈安娜呢？对，奶奶会带钱哩，会送上边嘛？这哪来送来的娃嘞？姑爷，你在嘛？你还巴地溜嘞？明天俺不地嘞，可里啊可里溜嘞。大姨啊，溜得快点啊吧。阿比阿妈不皮耶，我又来爱的溜了啥？哎呦，哎呦，录屁你了！啥？屁屁啥玩意儿？嗯，都让我见到了你，屁屁笑。没有你，哎呀呀，你讲讲几遍，闭上眼，说到就是差吧啦。过来，哎哪里？说啊。对面就是，那对面就是等于是第一耶。啊，就是嘛。啊，妈咪，阿妹，到印尼到哪里？都对不对？你那边去的，哎喏，没买到这里，我只叫你两下子。不聊了，拉倒。你讲嘛哩，明天那不留学的不要啦，就爷。啊，不留学的，就那妈咪了不？就那我陪你也当了哩，就讲嘛，一年出钱来，一年。哈哈哈！哈哈哈！你话我吧，你话叫你别叫了，你是阿里去。好的，别，当然走的，一百一百六块，我来的，你得收收的。好点不啦？哪么样不啦？哎呦！没，恐怕把我们讲少。好的，我情绪多了，那我把你讲的差不多了。得了，阿龙得了，再一弄去吧。当了个，就是看表是写那古文体，就没得心思了喏。要不然嘞？故意留在古段呢，就是看那地方来干嘛？我跟你讲，老高兴啦，别忙我，哪话事？哈，那你们还没到来干嘛呢？刚来刚来，今朝来地里，听到大家没事，啊，就给咱先过退伍装喏。大妹妹，妹妹，俺那地方来干嘛？好了不了，早不会来地方写的，大。比如使用破皮都是，打起干个，这个对，呀，比如干么子，对，干么干么干么干。
င်းလေးသမီးအတူတင်းနဲ့ပါမယ်ဒါမှရပါတယ်အန်တီရေဒီလေးတော့ဟဲ့တယ်လို့ပြောလို့ချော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 မဖြစ်နဲ့လူနေလားဟင်မယူပါဘူးဟိုချောချောနဲ့ယူသွားတာဟဲ့ဟာဇောလက်မင်းနောက်ကြလိုက်လားကွာအေးမသိကောင်းနေရဲ့ကွာဟုတ်လားဟုတ်တယ်ဟေးဒီမှာငါထိုင်ချောနေတာတော့မရဘူးဇောလက်နာပါဇောလက်နာပါဆိုမင်းမမျောနေတယ်မပါဘူးသူရှက်ပြောနေဟင်ရှက်ပြောလာမှာပါဘူးအဲ့ဒီထိုင်ကိုကြီးမှာထိုင်ပြီးပြောနေတယ်နော်အဲ့ဒီကတော်တော်ကလေ ไอ้เนี่ยโชว์เลยเล็กๆไหลไปแล้วเปียวเลยนะเปียวเลยนะตีจนมาตรงนั้นอ๋อไม่ตีจนมาเนี่ยโชว์เลยโชว์ๆนี่ตีมาเหมือนเดิมอ๋อวะกูเล่นมาอายชาเว้ยไอ้อายนี่แหละมาตะหยอกๆไว้เหมือนเดิมเสียกูเสียไม่ค่อยสุดยังเสียอะไรพี่มาแค่เปียวรู้สิกูเล่นไม่ได้สเตชโชว์เอลิเนี่ยป่ะสุอืมโหดแหละอตุป่ะหึกองซานี่ได้จ๋าตัวเนี่ยตาตะไม่จริงมั้ยปะชินโชว์ตะกาแค่แม้ดูเนี่ย ติ๊กติ๊กชูขอว่าติ๊กติ๊กชูสเตชูไม่รู้ไม่ดีเว้ยตัวติ๊กติ๊กชูบ่ว่ะอีบ่มีเปาะเลยสเตชูตะกาคันแม่ดูเนี่ยฮะกระเล็กกูไล่กูไปดูเนี่ยเราก้องซ้านี่ไล่จ้ะกูตัวกันแม่ก้องน่ะสุดอย่าถ้ากูกูตัวเนี่ยกูผิดอ่ะมะนาลงไม่ผิดเนี่ยเนาะไม่ผิดหรอกมะนาลงไม่ผิดหรอกมึงโหต่อมาดีๆอ่ะเสียงนี้ตะกาคันตัวตะโลเนี่ยแหละดูมาซาดาตอกท่าดาดิโลเนาะกูงาจะมาปะสะมาป่าวรู้ขึ้นน่ะแล้วช้อชิมมาป
ဟာလှရှင်လဲပြမယ်မဟုတ်လဲဝဲကျွေးမယ်ချော့လဲချော့မယ်ပြီးတော့ဟိုကျင်းရပါလားဒီချော့စရာမလိုချော့စရာမလိုသူလဲလိုက်မယ်နော်ခေါငါပြောတာပဲမလိုက်ရဘူးသူဆိုမှာလိုက်တဲ့နေကောင်ကွာအေးညီကိုတရားတယောက်တစ်မျိုးစီပဲနော်အံ့ပါရဲ့အကြီးဆုံးစော်မျိုးနဲ့အလယ်ဆုံးစော်ဖေးရတော့သဘောကောင်းပုံပါပဲအလက်ကောင်ဇော်လက်ကောင်အချို့ုံပြေအဲ့လေမုန်းလိုက်တာလူအများကြွေုံမှာတဲ့ငကြီးချောင်းမှာတဲ့ကဲငငယ်လေးကအိထွက်တာ तू ပြောစရာအဲ့တော့ तू အားလုံးမမှီတာပဲသူတို့ညောင်ရွှေကိုလာတော့ကဆိုရင်ကြွေရနှစ်တန်းလားသုံးတန်းလားပဲရှိသေးတာကြွေတော့မသေးသေးချာချာမမှတ်မိပါဘူးအဲ့ဒါကို तू ကလာပြီးတော့မှတ်ထားသေးတယ်တွေ့မယ်တွေ့မယ်မပြန်ရင်တော့ပုံစံကောင်းကောင်းပေးရနေပါဦးဘလို့ပုံစံပေးမှလဲသူကြည့်ရတော့အတော့ပဲနော်အဲ့တော့ကျွေးလည်းမစင်းစားရသေးပါဘူးဒါပေမဲ့အခွင့်အရေးကျုံရင်ကျုံတယ်လို့တော့နှိပ်กว่าမယ်ဒီပါဒီပါကောင်းမလဲကောင်းမလားကျွေးတို့လေတင်နာတက်ဖို့ဘယ်တော့ဆုံးသွားမှာကျွေးကမနေ့ကမျိုးနဲ့သွားမယ်လေတင်နာတယ်ကအများကြီးပဲဘယ်ဟာကောင်းလဲဆိုတော့ဆုံးသွားမှာကိုကြီးတို့ကိုထွေးတို့စီကအခုကြီးယူရမယ်အမလေးသူတို့ညီကိုတရားလေးမကြီးတို့လိုက်ပို့ခြင်းလို့အိမ်ကြီးမရဖြစ်နေ။နှစ်ခါမခေါ်ရပါဘူးကြွေရဲ့။နိုင်နော်။မမေမှားတဲ့စကားမမေးနဲ့။ဘာလဲ။ဘာမှလို့လဲ။ယောက်ျားလေးနေတဲ့အိမ်မှာနေနဲ့လူအထင်သိအောင်မနေရဘူးဆိုတာလေ။အေးပါငါသိပါတယ်။ဒါပေမဲ့ကြွေကိုဒီအိမ်ကနေတင်နန်းတက်ခိုင်းနေဆိုတာကြွေမိပါရင်မှတခြားစိတ်ကူတော့ရှိလိမ့်မယ်လို့မကြီးတို့ထင်တယ်။ဘာစိတ်ကူလဲ။อ๋อဦးလေးသင်ကသူ့တငယ်ချင်းသားတွေနဲ့နီးစံနီးမပါမလေအဲ့ဆိုရင်တော့ဖေဖေအကြံမအောင်မြင်ဘူးလို့ပြောရလိမ့်မယ်ဘာဖြစ်လို့ကျွေလုံးဝစိတ်ဝင်စားအောင်လေအပြောမကြည့်နဲ့သဲညကျွေမိကိုသုံးလောက်စလုံးကလေရုပ်ရည်ရှိတယ်ပညာတတ်တဲ့ခေတ်လူတွေမလေအနေနီးစက်လို့ဖြစ်သွားရင်မလေးနော်ညောင်ရွှေမှာလဲသူတို့ထတာတဲ့လူချောတဲ့လူတပုံကြီးပဲတောင်ပေါ်သားပဲစဉ်းစားမယ်ရန်ကုန်သားကြီးဆိုလုံးဝမယုံခေါင်းနဲ့လဲထဲ့မထားဘူးနော်အေးပါအေးပါပြောကြည့်ညောင်ရွှေဆိုလို့ဖေးစီဖုန်းဆက်အောင်မဖေးစိတ်ကူနေပြီတဲ့လေဒါဖုန်းကဆက်အောင်ကိုလက်ဒါလေးတက်လာရေးခင်မကိုလက်လက်ဆောင်ပေးတယ်ပြောပေးချင်တယ်ကိုလက်ယူလိုက်ရင်ကွာမင်းကဒါမျိုးဆိုမငဲကောင်းနော်ငဲကြီးလိုက်တယ်ယူလိုက်ယူလိုက်ဟာကိုလက်အဲ့ဒါကြီးမကြိုက်ဘူးဟင်ကိုလည်းမကြိုက်ဘူးလေကိုကိုတာကြိုက်တယ်နော်ကိုကိုတာကိုပေးကိုတာမပေးပါဘူးကိုလောက်ကိုပဲပေးဟင်ကိုလာလေလေအဲ့ဟိုဟင်မအောင်အမတ်ရကူလက်ဆောင်ပြန်ပေးပါအဲ့အလားတော့ပေးပေးလာကြာဟင်အလုံးမောင်းဘာလို့ပို့လဲဟမ်ဘူးကျွတော့ကျင်နေပေးမြူရမအောင်ဟမ်ဂျိုက်ကွာဟင်မလည်းကွာဟိုခလေးမတော်နေမှုစိတ်ကောက်နေကဲဘာလို့ကျင်နေပြော
Apa tu cium ni? Kau mian. Tapi ini saya cium ni, cincin nan nan ni beri dia. Lepas tu lu cium apa? Kau faham tak? Kau cium dia dulu lah. Ada, wei lah. Ni, tua, kau buat tua dulu. Ni siapa ni? Tua pihak lah. Kau boleh? Tua apa? Kau mana tua pihak lah? Siapa yang? Eh, siapa yang cium tua apa? Ni tua. Ani. Ali ya. Jai. จุดสั่นเลยเลี้ยงในนี้ย้อนอะไรอันนี้ทำให้พี่เพื่อนย่าสวยซ้อๆไปเลยแต่คาลีพี่อาผู้จ้ามาแต่ย่าคนนั้นเล่าที่เพื่อนนะอันนี้ย้อนเชื่อซาเต่าปูกังเนี่ยอันนี้สวยย่างงูเนี่ยมันดูเอ็มโบอันนี้สวยรุ่นย้อนเชื่อยาวตรงอ่ะจุ๊ยเอ็มไม่มีอะไรพี่อาเนี่ยดูย้อนนี่สวยเช็ดดูซาลูกก็ไม่ทำมาเพียวหวานเลยหรอกน่าจะเข้าย้อนเชื่อยาวตัวเอามาฮะเอาสิจุ๊ยตีน้ำบีคาลีไล่เข็มบ่จุ๊ยเอ็นเนี่ยหน้าเนี่ยไล
จุยมั้งที่มาไอ้หางง่ายแน่ไหมงั้นมันแน่ไม่ยิ่งฉี่เต็มยาจุยเลยมัดทันเลยอ๋อไอ้เรื่องนี้โอ้จุยมาขอรู้ก่อนงั้นมันใจมันข้อเนี่ยเนี่ยงาเปียวนี่เฮ้ยตาที่งั้นมันใจเดี๋ยวมันขอเอาเลยโอ้นั่นแม่สาสมขอจริงเลยจุยรู้ไว้ขอโอ้จุยจริงมั้งดีอยู่จริงพี่เอาพี่เอาพี่เอาพี่มามาเต็มยาแค่เงินละจุยใส่ซื้อมันน่าหวังดิมันน่าหวังดิอ่ะนั่นแม่ขอเราใส่ซื้อสิเอ้ยมาเลยยังซีดนานะตีนั้นจองเปียวเปียวผมมาฟอร์เรเวอร์มาวันนี้แกรู้ป่าวงั้นงาเลยมีดับอ่ะก็เอาเลยพี่พี่เอาพี่เอาตัวบินเนี่ยเราพาลูกมาใส่หมดแล้วนั่นแหละติ๊กซัดใช่ไหมคุณกูตัวนั้นจู้เนาะตาตัวเราสองก็กำมันจู้เล็กขี้เหงาพี่อะไรก็ยกกูที่ลูกคิงไอ้สารคิงคิงแล้วคิงจะมั้งอ๋อแม่เออง่ายดีมากว่ะถ้าเล่นอ่ะกว่ากูจะบ่กูจิตะตุยอ่ะแล้วมันหมดอ่ะนี่หนูอ่ะเลยโยคะเนาะไม่ว่ามีมูละจ้ะนะเตยอ่ะจุยอ่ะตะชาแมงกะเลเนี่ยไม่ตู่ว่ะปูพี่แล้วล่ะโตซะมาเปียไม่จี้จอกปูกูเล็กก็တော့เฮ้แมงมูละล่ะเลยไม่แพ้ทิ่มแหละเนาะตัวละตามันแม่เนี่ยเนาะปี่မျိုးแม่บะเนี่ยล่ะราမျိုးซะสาแล้วมาเว้ยสิไม่แม่ได้ตะจาสิตะคู่หมอตะคู่อภิเษกสิเฮ้ยจ่วยมาอภิเษกโล่งว่าชาลูกก็တော့ไม่ตื่นมาတော့เออตื่นมั้ยกูอย่าหม่อนนี่หรอบ้ากว่าเฮ้ยดิจนมานาပြောတာလीดูแลดูแลอาแน่เจ็ดสิหึจนจิจนมาละอาแน่เจ็ดสิไอ้อาแน่เจ็ดกูกูชาจีไล่หม่อนเนาะပြောไม่ได้ซ้ํามาเนี่ยกูอีกูเล็กก็อโซเมวาระตะมาเว้ยเนาะอ่ะบ้ามาอโซเมวาระหมูงาปู่มันนี่ล่ะยีนูเนี่ยจองนี่ล่ะน้องอ้าไม่จ๋าแม่มาดิไม่ตั้วอยู่ไม่จ่องซ้ํามาเลยกว่าหลูบ้าวะเลยกว่าเนาะโหนี่อ่ะดิอาตู้ด้วยอกางเต็นหน้าตั้วไปพี่ตัวงาจิกกันกันโหลเต้นเต็มมูโหลกว่านึกว่างาณบังปิ้นไล่จ้วยไล่พี่เนี่ยเฮ้ยเมกอกโกอยู่แม่แม่มาเมดิโลမျိုးပြောอ่ะฮะบายดาบายดาเปียวกูไล่ยีมั้ยဆိုရင်လည်းยีချင်းเสียပဲกูอีอ่ะจนเนี่ยอ๋อญาตัวอีเนาะหนีแม่มาเลยเฮ้ยเนาะงาอจีเนาะงาอูเมอูลาไปอ่ะแม่กว่าฮะကျွန်တော်ကအငယ်လေးအငယ်ဆိုတာလေပို့ပြီးတော့အလိုလိုက်ရတယ်ကိုကြီးနော်ဟုတ်ပြီဟုတ်တော်စားမှာကွာမင်းတို့ကိုတူးနဲ့ကိုယူနေကြတယ်နော်ငါတော့ဘာဖြစ်ဒီကောင်တို့လက်ဆင်ပေးရမှာဘာလဲကွာသူများရဲ့လောင်နေသေးကြောဆိုမောဆိုအတိအငယ်လေးသူ့ရောကျွေးနေရမယ်ပို့မရဘူးနော်ဇော်လဲလူချိုးမှုလာချိုးလို့လုံးဝမရောက်ထိုင်ငုံသွားစီရဘောပေါက်
chin chin long ka na me me khle ma houdaw hu so la me ha de me we ya pi lo kwa master tat le me ko ai yo la de ai do me ta myo sat san tin da la ko no yi le lo da mho ba hu so ya me lo lo be de ko lo so shwe ni me ba le chin da le me ha de me na song ti phet si kwa မင်းကခဏခဏမဆုံးမခြင်းဘူး။နောက်နေတာတိုင်တာပြောတာဆိုရင်အလုံးစင်ချင်းကွာ။ဟဲ့ဟဲ့ငါပြောပြဆေးကွာငါစကားစောင်းလာမဟုတ်ကွာ။မဟုတ်ပါဘူးဖေ။အဖေမောနေမှာဆိုအဖေကသာကူပြီးဆုံးမပေးနေတာပါ။ကဲတော့ကြတော့တော့ကြတော့။ဒါနောက်ဆုံးချိန်ဖြစ်စီမင်းတို့၃ယောက်ထဲနေလို့ကဒီမှာဘလို့ပဲနေနေ။ကျွေလေးတို့ရီလေးတို့ရှိတဲ့ချိန်မှာစင်စင်ငယ်နေကြ။ကြားလား။ကျွန်တော်ပြင်မှာရှိနေမှသိရတယ်။ကျွေမရင်းနဲ့လောင်းတော့ကြရေးမိလား။အော်မင်းကသွားပြောင်းပြတာကိုကျွေနောက်တစ်ခါရိုးရိုးရင်းနဲ့မလောင်းနဲ့ရေနွေးဘူးနဲ့တခါတည်းလောင်းလိုက်။ဟောအဲ့ဒါမှဒီလိုမှတ်ပါ။ဟုတ်ကဲ့ဟုတ်ကဲ့။ကိုကြီးပြောတဲ့အတိုင်းယူလုပ်လိုက်နော်။ဟာငါ့ကိုများကွာ။ဟဲ့ကောင်ဆိုလာမင်းတက်တက်တရီချာမင်းကဒေါသနဲ့တွေ့ပြီ။အော်ဖေရဲ့အခုလောက်ကိုလည်းလမ်းမရောက်တော့ဘူးနော်။ကိုကြီးတော့ဘာမှမကြားတော့ဘူး။ဒီကသူအစောဆုံးပြန်လာတဲ့အချိန်ကတော့တီဗီပြီးတဲ့အချိန်မရဘူးလုံးဝကိုမရဘူးဒီကောင်တင်းတင်းကြပ်ကြပ်ဆုံးမမကိုရပါမေရကျွေးတော့နောက်တစ်ခါလာဆိုင်ချက်ချင်းပြောနော်ကိုချက်ချင်းကိုဆုံးမပေးမှာကိုကြီးရှိတဲ့အချိန်ဆိုရင်တော့ကျွန်တော်ကြို့တော့ဒါကြီးတော့မဆိုင်ရပါဘူးကိုကြီးရှိနေတာပဲပြဆိုင်တော့ဘယ်ရောက်ကလေးစားလဲကျွေးချင်းစားဘယ်လိုလဲဆောင်းလာကတည်းကစားဒီလိုသဘောရင်းဖို့ပါတမီးအဲရန်ဆိုင်ကိုကြီးတောင်ရှိတယ်ဘယ်စုံမှာပေါ့ကျွေးလေးဘာမှမဟုတ်ကိုကြီးတောင်ရှိတယ်ဒီကောင်ကဒီလိုပဲလူတော်လိုက်ပြီးရန်လိုတက်နေတာဘာမှမဟုတ်နဲ့ကိုကြီးတောင်ရှိတယ်နော်ဟုတ်စင်နော်ဆွေရတော့လာအောင်လာမလားနမကကိုကအမြဲနောက်ကျနေကြတယ်နေဆောင်လည်းချင်တယ်အောင်လူချင်းနဲ့ရှိပြီးတူချပြီလားဘာမှမတူကြအောင်တကယ်ချင်းစင်ပဲဆိုလိုက်ကနော်မက်စ်မေဂျာခိုင်စင်တဲ့တပွဲရဲနော်ဆလတ်တွင်နေတဲ့ကောင်မလေးတွေလက်ချိုးရင်ပြီးလက်ဆက်ကြောင်တော့ပြင်ပြီးခင်ဗျာမပြောဘူးဘာပြောလို့ရမှာလဲသူနဲ့ဟိမနဲ့သမီးစားမှမဟုတ်လားဒါမဲ့လေတခါတလေဟိမစိတ်ကောက်လို့လေသူကချော့နေတာအဲ့လိုချော့တာလည်းပျော့သွားဘာတက်နိုင်မှာလဲလှရဲ့ဟေးမာသူဟေးညီရမလို့ခေါ်လာလှုပ်လိုက်တော့ညီတို့ကြည့်ရလေ88ငါစိတ်ကမှမရှိဘူးဟိုမလာပြီလားတော်တော်လေးပါလာရတော့သူကဘာမှမတွေ့လာကြလားမသိနော်အဟေးဒီကောဟာဒီကောစောင့်နေတာကြာမျက်နှာရင်လောက်ရှိနေပြီနော်ဆိုင်ရှင်တော်ကမျက်နှာရင်ဟုတ်တယ်ငါမေ့သွားတယ်ဟာမေမလို့ပြမရဟုတ်တယ်ငါလည်း top game မှာပြလို့မှာဟိုဒီနေ့ဒီမှာလည်းကျူးစားမှသာမှချိန်ရတယ်မလားဆိုမှထားရတာလေအဲ့ကောကရှင်နေဘူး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 တော်တော်အေးဖို့လည်းပါလို့ပြောပုံရှိမိကြည့်ရတယ်နော်ဒီမှာလည်းဟာစိတ်မဆိုးပါနဲ့ရုံးရည်ကြီးကိုချစ်လို့စတာသူ့ကြောင့်လည်းသိရတာနဲ့ဟာဒီအုံးရည်ကြီးစတာအားကြီးစတာစားစရာနေရာမရှိဘူးဆိုလို့ရှိရင်စားလုံးကြီးရေးရေးပြီးစတယ်ကောဝေးတဲ့နေ့တော့မှလေစနေမှာမွေးတာဘာစနေလဲစနေပါဟင်စနေနဲ့စနေဘူးဘူးပဲနော်စိတ်ဆိုးပါဟာဒီပါဝါဒါကတော့ကြောက်ကြောက်စိတ်ဆိုးကျေတော့ပြန်လာပြီနော်ကိုတို့ကမဟုတ်ဝင်လာတာကျေတော့ပြန်ပြောင်းသေးခက်ပြီတို့ဝင်ပြောပြန်လာတာဟုတ်ဟုတ်တယ်ဒီမှာလေကျေတော့နဲ့ကျေတော့တတိယလိုပဲလာနော်ကြောက်
追到我了啦，对不？你这人蛮不。哦，蛮有力啊嘞，追死啊，当啥？那。当啥？不忙。哥，你那地方蛮有力，当啥？当啥？侬追嘛？对啦，当啥？追哪？他们追哪？追哪？我不要你。你那，哥，你那都不讲嘛？嗯。我追到漂亮没？那。啊，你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 ，到比到比，就这么啥的，不搞。啊，没事，没事，哎，哥追追那啥没？嘿嘿，啥的？ 刀，刀啥的？刀刀，啥啥？刀刀，追啥没？啥啥？我把刀来杀。我嘞，我没安尼听到的，喏。刀刀，嘿，来你的。这他妈的，把刀劈烂的。追，追啥？我不能回来，你再见。 不就理解嘞？就理解为呢，一路把为啊了不？罗家爷爷就是路上的嘛，是不？你阿母呀，啥就是？你妈，我出来了嘞，一路那么路为啦，阿三母路为啦。啊，阿母你没讲我，那肯定啥的母路没讲我，哪里啥？为呢？他里讲的啥？哪里啥话就是？那不啥？去搞比例呢？就不讲比例呢？啥？哎，阿爸，阿爸。 他们干啥目的？就他们干啥目的？再给的，他们。爸，你这他们干啥的？请的。爸，喏，你这抽的啊？请的。嗯，其他，哎，他们啥？那可怜啥的目的？爸，可怜啥的目的？喏，刘姐也一百三年，三百多几的吧？对，当兄弟。哟，哎，他们啥的？哟，啥的？哎，等等。对，他们干啥的？啥的？哎，哎，哎，我，就那边啥？哎，刘姐也没的，他们的。他们啥吧？啊，兄弟，他们啥？啊。 那也，后边一二三，到哪二三三三？这也太厉害了！可以，那多了没呢？我们少了呢？对呀，俺会少了，没俺会少呢。喏，那克雷的给啥？刘姐的给啥？克雷啊，克雷了呢？你啥呢？姐，刘姐啥呢？刘姐啥哩？真丑的，对吧？对呀，主要克雷没好，丑了我们再无。喏，谁拿的钢呢？谁拿的剑？你啥克雷啥？啥呢？喏，嘿嘿，刘姐啊，真的啊，没啥嘛。对呀。 啊，甩脱比较嘛喏，都该脱几把，平常咱咱要嘛喏。该买烟片家嘛嘞，就你要弄多少，啥嘛嘞？哎，是规矩了，人家规矩，一斤一。跑路啥嘛？就那话烟卷啊，就那话呗啥嘛不？对呀。没啊，俺个，俺俺几，俺俺几就要啥人啥？那。给你点么弄嘞喏？呀。该吧，哈哈，想你好啊，不要你开吧，不要你开嘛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 ，不要
sahabat aku, hamba kata guru kau wela. Ada di kau kelir sahaja mudi, ada lagi cuy ni. Cuma aje jauh dah aku leh. Cuma cuy aku, cuy aku sah melu leh jauh bila. Cuma kau bila dah jauh kat dia. Nama kau iya jauh dah, tu cuy aku sah melu jauh ni. Ada dia lah aku, senang aja. Eh mula aku, tak mula aku mula. Di mana di mana? Dah lah. Kau nak cuy lah, cuy leh aku leh. Aku dah pulang, aku dah tidak. Tak bau dah. ฮะต่อต่อต่อยังก่อนต่อว่าไปจังเลยเจ้าเจ้าหน้าก็ต่อไปอ่ะเงี้ยฮะอ่ะมีเจ้าหนุ่มเงาสับปะปะวะเจ้าหน้าอะไรซาดหรอเนาะแกแกแกเจ้าหน้าหามากาจะลงหัวชีเร่ซาไล่จอมเมมเขาเดี๋ยวเขาเด็กไม่เนี่ยไอ้หมดซาไหนเนาะเฮียดีมั่วช่วยเว้ยซาไล่จอมเมมเขาล่ะจีเขาต่อหาคนช่วยเนี่ยแต่ในเมืองจีนหมดแล้วเนาะคุยอะไรน้องอะไรมันจีนอะไรคุณมาโซล่ากับจ้าเนี่ยหนุ่มเมียสาว อะไรบ้างกูเนี่ยน้องกูอยากมองหนูจีนอะไรคุณมาโซล่ากับจ้าเนี่ยหนุ่มเมียสาวเขาเด้อไอ้ก่อนยันแผ่นเล่นเล่นเลยอะไรมุกบอลเนาะกูอยากยูร่ะเบ้ยเจ็ดกูยูร่ะจะโน้ปูชิดอะไรเนาะจะโน้ปูชิดอะไรเนาะจีกูไม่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 กูไม
要的了，要的了，不是嘛？我们那个，我们那个，你来没？我来没？你不差一个。你往哪里的？我不要。啊？谁不要？好办哦。你上班办下来？我们那叫家长叫。哎，去吧，马上。家长嘛，他们叫高的，对吧？对嘛？家长叫，那不会去哪个？嘿，他们叫高的，我高的。哦，他们叫的不叫家长，那不会，真的喏。
เฮ้ยโอ้ทำไมจะปาเสียเสียไว้เนาะโอ้เว้ยอ๋อเขาเดี๋ยวโทรเลยสิมาเสียไว้เนี่ยเอาดาวกุลัยเนี่ยเอาบ่าวฉันเอาเก่ามาดิเสียเอาลงสิแล้วเจ้านายเอาแค่โทรไปเลยเพราะฉันว่าถ้าไม่ไปมีชีวิตจะอยู่แค่จะเล่นเรื่องในเอเซนเนี่ยเราเอาอย่างมาสานเลย อันนี้ยังไม่ทราบอ่าอาศัยได้สิเราฮะเลยนี่เราหยุ่มหยุ่มใจฮะก้าวหนึ่งฮะเลยงั้นเอาใจมาสู้นี่พาเพี้ยนเลยเอาเดี๋ยวเลยอย่างงั้นอาณาปณะนี่เราจะใจเนี่ยในดินนี้ถ้าต่อยก้าวไหมเนาะนี่เอางั้นคุกคุกเล่ามีหรอไหมงั้นพาเสียเสวยมาแล้วยังไม่มีนี่เล่นดีอย่างนั้นแค่ใช่ไหม ตู้ป้าเสียเอาเย็นลงไว้ละตู้เบียร์น้ำมันงาลูกสาวไปอยู่แกอ๋อฮัลโหลตู้ป้าเสียยังไงตาเท่าไรเนาะตู้ก้าวตู้ก้าวตีเนาะโอเคโอเคเฮ้ยเจ้ามายี่สิบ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 ยี่
င်းသိချင်းအိမ်ရောက်ရင်နဲ့အကုန်နဲ့နဲ့ညီပြတ်မေးကြည့်လိုက်ပါလားကျေးဇူးပဲအပြန်တော့ပါဆိုင်လိုက်ရလို့ကြွကြွကြွနော်မြင်မြန်ကြွကျေးဇူးတင်တယ်အကောင့်ကိုဆက်တော့ကျန်တယ်လို့ရဆက်ပါမနေ့တိုင်းနဲ့ဟိုအကူကြီးလည်းစားသွားနောက်ကွာဆဲဆဲလိုဘူးလည်းအဲ့တည်းထည့်ချင်လိုက်တယ်။နောက်ဘူးကမှားသွားသေးတယ်။မဘေးတဲ့ကိုထည့်လိုက်တယ်။ဟဲ့သူစားနေကောင်နဲ့ဗာဆိုင်လို့လေ။မောင်နဲ့တူတူစားနေတာပဲ။ဟိုကိုလေးကလည်းတပြောသွားသေးတယ်။မောင်ရှင်းပေးမယ်လေ။ရှင်းလိုက်တော့ကျွေးရှင်းလိုက်တော့။ဟဲ့တွေ့မယ်။မုန်းလိုက်တာမုန်းလိုက်တာဘလို့မုန်းမှန်းကိုမသိဘူး။အဲ့လောက်မုန်းနဲ့မုန်းနဲ့လည်းညားတတ်တယ်နော်။ဟေးတော်ပါစိတ်ကုန်လို့ยุบหายมันไม่ปล่อยสัสสั่นยีเลยอ่ะเหรอตรุญีกูตัวมาตูช้อซุงโหเนี่ยฟ้าช้อเลยยุบก็เลยจี้ไล่ป่าวญณาชิชิบะซักก็เปียๆตั้วอ่ะค้อๆเลยซะ4บาจี้ลงไม่ล่ะจุยเลยเหตู้ดิคาเลยญีจี้จอกลงไปเนี่ยโตฉ่าชับไปชับยังไม่พบป่าวยุบซุโลยุบซุเลยပြောด่าโกยเนี่ยโกยซุเนี่ยอ่ะอีบ่เลยโกทีนกรีนฉีเลยจ้ะไม่เลยบาไม่รู้ตุ๊บกะนานเลยอ่ะเนี่ยมันน้าว่ะล่ะกอมมาเลยเอไม่เลยอ่ะอํานายပြောล่ะตัวละกะนี่ซะแต่หลอกตะอ่ะขึ้นเสียกอมมาหึยีเนี่ยอปัดขันน่ะเหรอไม่มาเป็นอืมเอ้าตัวยีเลียวปัดตาหมดอ่ะตัวจุ๊บปัดตาเปียยีเลียจ้าตะซาแกဖြစ်มาหอดลีนี่ซะแต่ไม่เลยตัวจ่องยีเลียตัวโจ่ใจเลยตัวยีเลียวใจมาไม่ป่าวใจชิ้นใจจุ๊บไปใจมามะลิသေးလိုက်သေးသေးအဲ့ညမှာလဲသေးလိုက်လောကလုံးမှာယောက်ျားဆိုလို့သူ့ပြောင်းနေရှိတော့သူ့လုံးဝမမြင်ဘူးကြိုက်လည်းမကြိုက်ဘူးအမေအမေတကယ်လို့ဟမ်ဘောပြောတာပါကျူရဲ့မုန်းတာလည်းမုန်းတာပဲပေါ့ဒါပေမဲ့အခုတို့တွေကသူတို့ညီမလာနေရဆိုတော့အလိုက်တိုက်ပေါ့အမေဇောလက်ကရိုင်းပြတော့ရှိပါဦးဒီပေါ့ညာဦးလေးသိန်းဖုန်းဆက်တော့ဇောမျိုးကြောင့်မေးရဆိုဟုတ်တယ်အပြင်ကလည်းကျူရဲ့ကိုကြီးနဲ့သဘောတူနေလားမသိပါဘူးကိုကြီးနဲ့အဆင်ပြေလားတဲ့ကြည့်ရလေအဆင်ပြေပါလေလို့ကိုကြီးကကျွေးကို view ဆိုင်ပါတယ်လို့ပြောလိုက်တယ်ကောင်းတယ်ကောင်းတယ်ကျွေးဘက်ကရောရန်ကုန်သားကိုယူလို့စဉ်းစားတယ်မလေမစဉ်းစားပါဘူးနော်ကြီးကတောင်ဝန်သားပဲယူမှာရန်ကုန်သားဆိုလုံးဝအထင်မကြီးဘူးသိလားကြီးကရောင်နောက်စလုံးပါလေမလုံနိုင်ဘူးကြီးကအင်းလေးကိုချစ်တယ်ဟိုစလုံးနောက်ရောင်ပါမယ်ဟိုအင်းထဲမှာလာနေမယ်ဆိုရင်လို့ပါဟင်းအပြောမကြီးနဲ့နော်ရန်ကုန်သားတွေကအစွမ်းထက်တယ်မကြိုက်တို့အိမ်မှာနေရောမလို့တာလေအလိုက်ထိုက်ဆက်ဆက်နေတာကိုင်းနဲ့ကိုထွေးတို့ကြည့်ပါမကြောင်ဘူးငါကြွေကိုကြောင်ပြီကြွေခိုင်းတဲ့မြအကုန်လုံးကိုလိုက်လုပ်ပေးနေရနော်ရန်ကုန်သားတွေတောင်ပေါ်သူကပူလေတယ်ဆိုတာကြွေပြန်သားသူတို့သိလိုက်ပြီဖီဖီတို့ကလည်းကြွေကို short တော့မှားသွားပြီဆိုတော့အဲ့တော့မှသိလိုက်မယ်ဆောင်ကြည့်နော်ကြည့်ပါမယ်ကြည့်ပါမယ်အမရဲ့အမေဟော
ไอ้เราเย่พ่อเมียตูโลอภิสู้ซวยแกเรอภิอ่ะจะเอาอภิตามหมดโลอภิตันที่อะไรဝင်แกเร तू का भागे सो पिछे खेंगे आओ सोए ตัวไก่มาผิดตะนี้ชี้เพี้ยนละกันยาเลยเปลี่ยนตุยได้อะเปยเย็นหนอมีปาสิตัวกูแหละเทมจีนซอนะเลยนะเบิ่มมาเบิ่มมาเนาะเฮ้ดูเจ๊ดูเนี่ยอัตชิบองเนี่ยกวาดได้แหละงาโลเบิ่มมาซอนี่โลจะมาไม่ใจป่ะอย่ามาไม่อยากหรอกกูก็ไล่ซะมาโหเดมาไล่มาซอเลยก็ใจมาหมดอ่ะโหเดโหเดอย่า ငါ့ကိုတကယ်လို့ပြန်ပေါင်းလို့တည့်ရတာဟာအများကြီးပဲအများကြီးပဲပြောလိုက်စမ်းအကယ်ကြီးတွေပြည့်တယ်ကွာဦးသေးနေတယ်ပါပါရောမှန်ပါဟာလို့ခေါ်တော့ပေါင်းတယ်လို့ငါပြန်လို့ပြန်မလို့ဟာဘာလို့ချစ်လို့စားရအောင်နည်းလေးဆေးစိုးတယ်မလေးစိုးရစားမလေးသူတို့စားရင်စိတ်စိုးရမယ်ဆိုရင်လေဟိမောက်ဆိုသူတို့စားရစီရအောင်မရှိတော့ဟုတ်တယ်နေရာမှာရစီရရှိနေတယ်ဟိမဲသူစားရင်ကျင်နေနေတာဟောငါ့မှာကျင်နေစိတ်
ตัวยอมนี่ยอมช่วยเอ๋เด้อ๋อไปอ่ะแล้วจุ้ยซะล่ะไม่ปิดตาแล้วกูจุ้ยอ่ะตะสักกะเล้บ่จี้ไม่เอากะไม่รู้ไอ้มาเอ๋เลยยอมอ๋อเด้อโกมล่ะป้ามล่ะบ่กัวงากูเนี่ยงาเนี่ยตั้วๆอยู่งาดิจี้โหไม่ย่าได้เดียวเม้นจี้โหย่าบ่สุดาเฮ้มาโหลล่าบ่โหลดาโหกัวฮะแค่ในตัวนี่บ่ซ้ําเลยถ้ามาอูนี่งาไปจุ้ยไม่ตะเกียวบ่ล่ะเอ้ยเดี๋ยวย่อมาเป็นล่ะปิจาจี้กูเฮ้มาเนี่ยล่ะปิจาจี้ไ
ဟုတ်လားတခုချွတ်ကြည့်လာဟဲ့ဘာချွတ်ကြည့်လဲဟုတ်လေညလုံးလုံးနှာခေါင်းတို့ဝဇတ်တို့ပချိုင်တို့တခုချင်းချွတ်ကြည့်နေလာတယ်လို့စုံလိုက်လဲလာတယ်ဟာဟွတော်ပါနင်တို့ကသာလှရပြောငါ့ကိုကုလားတစ်ခါမှလှရတယ်လှပါတယ်ဟိမရဲ့ဒီမှာလာတော့ကုလားတိတာကုလားကညလုံးပါလှလှတကယ်ကိုလှတာကိုဘေးအောင်ကဘာသာကြီးကိုသိကန်းရှိုင်းတာဒီကျောင်းလုံးတွေကဘုရားရှိခိုးလုံးတငယ်ချင်းတွေဝိုင်းပြီးစရနောက်ယူရတယ်အထီးပဲဗျာဟုတ်တယ်အငယ်အခုချိန်ကြီးလည်းသူများဘာသာကြီးကိုလည်းသိနေတာမိမေကတော့ဒီစားတော့ဆိုင်နဲ့ပေးနိုင်ပဲပေါ့ဒါလေးကိုဘေးကအားရသူများလာလာစဟုတ်ရုပ်တယ်ငငယ်တော့အစအနောက်တော်တော်တာဒါပေမဲ့သူများဒုက္ခရောက်ရတီတော့မလုပ်ပါဘူးဒီဘာဖြစ်ကွာငယ်ဘဝတော့လွန်းသားတက်ကြီးလာရဲလူမှုရေးစီးပွားရေးနဲ့လုံးဝချာလို့လိုက်နေရဒီလိုပေါ့ရှင်ကျမတို့အသက်ရွယ်တွေရတယ်ဘာသာတရားကိုဥတည်ရမယ်အရင်ရောက်နေပြီလေအဲဒါလေးတို့ရောကုမီယာချပြီးရင်တော့ရှင်ရောကျမရောရိတ်တော်ဝင်ဖို့ပြင်ချပေါ့ဒါတွေကိစ္စပြီးတော့လေမိတွေကိစ္စမင်းမဲဆဲရအောင်မှာမင်းမဲမပြတ်နိုင်ပါလေဟုတ်လားတအခုအလုတ်ကင်ကြီးကြီးကြနဲ့အခြေကျနေပါပြီဖေဖေရဘာအခြေကျမင်းအလုတ်က6 6ကျက်တလား1000ကျော်လောက်ကတော့ဝင်ပါရဲ့ဖေဖေ啊သူစမ်းပါကွာကားကတော့မရှိပြီးတော့ကျွေးစုံနေရရှိသေးတယ်မိမရရင်တော့အလုပ်ပြောင်းမလဲလို့စဉ်းစားတာပဲဖေဖေ啊ဟို publisher လုပ်မယ်လေတားရဲ့မိမရမှာအလုပ်ပြောင်းမှာလေခုနကပြောင်းလိုက်ပါအခုကမိမယူတော့မလို့လားစဉ်းတော့စဉ်းစားတာပဲပြီးတော့ကြီးစားတော့မရှိသေးဘူးမှတ်မှလည်းမရှိသေးတော့နော်မင်းတို့မစနာတွေကြောင်းမနေကြစမ်းမှာလဲကွာကိုညံ့တယ်မင်းတို့မကြွားရသေးတယ်ဟဲ့လေတို့ရဒီရွယ်ပဲရှိနေမဆွန်သေးဘူးလားခါရီစားမထားဘူးလားမထားဘူးသေးဥမာထားမလားစဉ်းစားဖေးမလားတောင်းရှိပဲဗေးလျှောက်သွားတာဒီလိုပါပဲကျောင်းလေးထိထားလို့ချက်လေးပဲချက်ပြရလျှောက်ပြီးလေကြံနာတက်လေးရီစားဆိုတာတယောက်တည်းထားရဲကွာကျွန်တော်မနှောက်ထားတယ်တရားမှမရှိပြောရအောင်ပါဘာလို့ဒီကူမှာဒီနေ့တော်ရဲလုံးနဲ့ဒီမှာမိုးစက်ကောင်နဲ့မင်းကြီးသားမဟုတ်ဘူးဟာဖေရအဲ့ဒါဒီလိုပါဗျာခဏဒီမှာမိုးကြော်လဲမဟုတ်ဘူးအေးရှိရှောင်းမတွဲနေတိတ်ခါကြမယ်အကူနဲ့ကောင်တော့တိုင်ဆရာရဲ့ဆရာသားတိတ်ပွေတာဟာဖေမယုံနဲ့
อะตรุต้าโหจ่ายไอ้ตัวเปล่าปองเลยดิโลเว้ยเปียกูโค้จ่ายดีสวยกองจองเปล่าได้จ้ะดีบ่าวว่านี่คิดเลยเปียไอ้ปยัตนาเอาตัดสินน่ะเนาะปยัตนาตัดลงสิมีบ่ายเลยญัตนาเป็ดเลยตะเพ็ดเม้งกลีด้วยเลยญัตนาเมสินจินเนาะโซล่าเมสินจินเมื่อก่อนด่าไปเปล่ามะกว่าจนเราไปแล้วจนเราหลุดอ่ะเว้ยกูบ่าไม่ดีดุ๊กก็มาป่ายเนี่ยสอบ่าไม่ชีတို့ရမိမှန်းတော့တဘောမတူနဲ့မိဘမျိုးပညာစင်တာကြီးရမှာစိတ်ချပါဖေရဲ့ဒါမိဘစီစင်ရောဘတော်မှမလုပ်ဘူးဆိုပြီးတော့ငါကြိုတင်ပြီးတတိပေးတာလဲလုံးနဲ့ပင်ချီးနှင်းတတ်တယ်မင်းကလေတနေ့ဘေးတွေမှာမင်းလေမိကလေးကိစ္စကြောင့်တနေ့ပြဿနာတက်မှာကျင်းနေတယ်သိလားဆိုလားအာမပြဿနာတက်စကျွန်တော်တူကန်အကန့်ကန့်နေတာကျွန်တော်တော့မတက်ဘူးကိုကြီးညီမကျွန်တော်ရေးစားလေရန်ကုန်ကရှဲရည်ရွယ်အကြီးเจ้าမှုတက်တရားမဟုတ်ပါဘူးကျွန်တော်ဒီလိုပြန်ဆောင်ရှင်သူကဒီအေးစီနောက်တောင်ပြောင်းတော့ဗျာမိဒီနေ့စားတော့မလားတမီးဟုတ်ပါအောင်အန်နီရယ်အန်ဂျင်တလူလူတွေဖြစ်လာလို့အန်ဂျင်လေဟာအဲ့ဒါအရေးကြီးရနော်ဆောင်ပြတ်မှဖြစ်မယ်ဟိုရုပ်ရှင်ထဲမှာဟိုအန်ဂျင်တလူဖြစ်တယ်ဟာပြောလေစိတ်ကသွားတယ်ဒီကပြမလိုက်ကိုထွက်ပေါ်။အာကိုထွက်လိုက်ပုံမယ်ကိုထွက်လိုက်ပုံမယ်။ဟောတော့ချောက်ရတယ်။ကိုစိတ်မသွားရင်ဘယ်လိုလဲ။ဝါ။ကဲ။နေပေါ်။ဟောတော့ကောင်းတယ်။လာမြောင်းနော်ဟမ်ဟမ်ဟာလေရေပြန့်တယ်ဟေ့ပြန့်တယ်ရေပြန့်နေပြီဘာလဲနေငူကဘာကြည့်နေတာလောလောလောနေပြီမန်ဇလာညနေမှလည်းဘာမှမပတ်တတ်ဘူးနော်နေဟိုတစ်ခါလို့လူလည်းကြံ့နေကြံ့နေအဲ့တော့ဒါနဲ့ဆိုင်နေပိုးရှောက်ပြောင်းနေတယ်တော့တော့နေဒီဝိုင်းမှာလာမထိုင်တော့တခြားဝိုင်းမှာတော့ထိုင်โซล่าโซล่ากองอ่ะแม้มาเดียวม้องลงก็คันแม่กองเนาะเนี่ยนูยังไม่จะกูใส่กูก็เปลี่ยนไปเนี่ยชูไล่ชูไล่ม้องโดเลยอ่ะสิฟูกว่าล่ะไม่ดิไม่เลยซู้ซู้ป่ะไม่เลยป่ะจ้ะอ๋ออาหน่าย้ายแห่กูอ่ะย้ายตัวหนูผิดตัวล่ะป้อจุยแล้วตุลาทายมาซู้อ่ะเนี่ยเปล่าไล่ล่ะย้ายตัวแล้วไม่ตัดหน่อยโซล่าก็จุยดูจ้อจินเนี่ยแม่เลยอ่ะกูหลุเลิกท้ามาตอกาจ่ะมาจุยบด้อมาจ้อโลไม่อยากสุดาดูติอ๋องปะทาจุยโลเนี่ยก็ไม่ล่วยบ่าวกูเดียวก็เลยจุยอมีนสะจินเลยจุยอ่ะแลไม่คันหึดีเนี่ยจ้าเนี่ยเนี่ยหน้ากูล่ะบ่เฉิงย่าเองจุยโลอ่ะမျိုးตอนตอทาจ่ะมาดีเนี่ยตะเซ็งบ่าမျိုးตอมาแลตะตะลงไม่ตอกูกูอี้ดูกูทวยดูตันย้อเซ็งผิดตัวอย่างน่ะมาดีก็ม้งน่ะเนี่ยอยู่เป็ดมาบ่စကားကိုကောင်းအောင်မပြောနဲ့နော်ရီလီယာစောင့်ကြည့်အောင်မစောင့်ကြည့်လိုက်စမ်းမကလေးတွေမရှိတော့ပြောအောင်ဆိုကိုတဲ့အောင်တို့ဘက်ကတော့ပြောလာတို့သားတို့ရောက်တဲ့ကတင့်တူရတယောက်နေကျွေဦးမြာချာတာပြီးချင်တယ်ကျမထင်ပါတယ်သမီးလေးကိုကြောင်းတက်ဖို့လို့ဒီအိမ်ကိုလွတ်ခရေရချွေးမလောင်ဖြစ်ဖို့ဆိုတော့တက်ပြီးသားမင်းတို့ဘောဘယ်လိုပါညင်းစရာလူလိုလေရှင်မျိုးရောကောင်စာရိတ်တာကောင်တယောက်ចောင်းတယောက်ទីပြီးတာပြီးတော့ရှင်သားကြီးနဲ့တန်းငယ်ကကျွရသဘောကြံတယ်လေလူသားယူပဲဦးစားပေးရဒါဆိုလဲကိုသိမ့်အောင်ပြောလိုက်ပေါ့ဟိုကျမတို့သားကြီးဆိုမျိုးနဲ့တန်းနာပါလေကိုသိမ့်အောင်ပြောရတော့ဒီလိုမဟုတ်ဘူးကွာဟမ်သူတမီးကျွရစိတ်ကြက်ဖြစ်စီခြင်းလေတဲ့အေးသူသားသုံးယောက်ထဲကသူတမီးဘသူကိုပဲယူယူအယူရလူနဲ့ပေးစားပါပြင်းသူတို့အတွက်မြေက20လက်ဖွဲ့ပါကျွေးရသားကြီးကိုသဘောကျပုံရပါတယ်ခင်ငယ်မင်မင်လည်းရှိသားပဲခင်လားခင်လားပဲကွာဒီမင်းသားကြီးရဲ့ခြင်းကိုစောင့်ကြည့်အောင်ပါသူသဘောကျတယ်ဆိုရင်လူငယ်သဘောရအောင်ကြိုးစားဖို့လူကြီးတွေသဘောတူရင်ပြီးပါတယ်ရှင်အဲ့ဒီဖြစ်တယ်ကုံတော်ကြီးမှဆိုရင်ကိုသိအောင်လည်းဖြစ်မိအေးသူသမီးစန္ဒမပေါ့လေသူသဘောနဲ့ကိုဘာကိစ္စမှမလုပ်ပါနဲ့တဲ့ဒီကိစ္စတော့သူသူကဘာမှမသိစေချင်ငါကြီးနိဇာပြီးတော့မှသူတို့သဘောဆန်တဲ့သူယူချင်တာပဲဖြစ်စီကြတယ်လေ
ရှုပ်လိုက်တာရှင်။နင်းနဲ့နင့်ကိုသဘောတူတယ်ဆိုပြီးပြီပေါ့။မဟုတ်သေးဘူးကွာ။ကိုသိအောင်ပြောတာမှန်တယ်။နင့်သားတဲ့လူငယ်တွေပဲ။သူတို့မှအရေးချင်းရှိရမှာ။အေးတအိမ်နဲ့နေတာတော့မှကို့စိတ်ဝင်စားလောက်မလုပ်နိုင်ဘူးရှင်။ညံ့တာပေါ့။အဲ့တော့သူတို့နီးသူတို့ဟာလည်းသူ့ကိုချင်းကပ်ပါစေ။ဒီဘသူမှအရေးချင်းရှိလဲဆိုစောင့်ကြည့်ရအောင်။ဟုတ်။ဒီပွဲမှာတော့ရှင့်သားလက်ကပါမှာမဟုတ်ဘူး။ကြွေကိုလည်းစိတ်ဝင်စားဖို့မရဘူး။ဟိုတားကြီးနဲ့ပဲဖြစ်ပါစေတော့ဒီကောင်ကြီးကထုံထုံအားအားကြီးကြွေလိုမင်းကလေးနဲ့မှစိတ်ချမှာဒါတော့မထင်စောင့်ကြည့်ပါအောင်ရှင်ကဲဖြစ်ဖြစ်မိမိတို့စီကပါမစ်တော့ရတယ်ဟိုဟာကိုစူးစားလို့တော့ပြီးတော့ငါကငါရင်စူးစားမယ်ဒီကိစ္စမှာကြည့်ရတယ်ငါလည်းဘာမှမဆိုင်ဘူးသင်ပြောတာကသူနဲ့ပဲအစဉ်တည်းရဲ့တွေ့လက်ခံရင်ကြည့်ရလို့ပြောတာဟုတ်တယ်ကျွန်တော်စူးစားမယ်ခင်ဗျာยามาเนี่ยลักษณะของชีนี่ผิดเนี่ยตัวกูผิดเนี่ยตัวเลยเล้งตินเนี่ยแต่ไม่ตินอือไอ้เหรอปုံเพียงบ้ามาล่ะมันจนเราบ้าไม่ติดเนาะไอ้เหรอจนจุ้ยกูฉิดเฮ้ยมาสวดโทรอีกแล้วเนาะได้มาเลยดิไม่แซกอ่ะพี่มากูซื้ออีกไหนไม่กินเลยกูได้เปล่าเลยฟันน่ะเว้ยกูละจำจำไม่ได้สิวะกูอยากกูปี้อ่ะตายเนี่ยเอาปลาเย็นได้หรอล่ะใส่กูมึงเอ้บ้าแล้วเปียวๆဒီကားတော့ဒီကိုတွေ့အောင်ပြန်ပါငါချောစုံခန့်စုံเนาะအလုံးနဲ့အကိုင်နဲ့ဒီကောင်ငထွေသက်သက်စိတ်ကူးရင်တွေ့ရမယ်ဒီကောင်ခေါင်းထဲတော့ပြန်ပါဘာခေါင်းထဲမထက်တာဒီနေရမှာကူတီကူတီတော့ဖြစ်တယ်เนาะဒီကံမစားနေတဲ့ဆိုတော့ကျွန်တော်ထုတ်ရတယ်အဲ့ဒီညခိုင်းညခိုင်းရောမင်းတိကဟမ်ညခိုင်းလိုက်ပဲခိုင်းလိုက်ပေါ့ခိုင်းနေတာဟာဒီလိုနေတော့တော့ကြီးချင်းချက်တာစားနေဘောရမလားမင်းငါတို့ကြောက်ကိုဆရာကြီးလာလာမလုပ်ပါနဲ့เนาะကျွေးရမင်းကျွေးကျွေးနေတဲ့ကောင်မလေးလို့မဟုတ်ဘူးစားရစားပြီးရပဲเนาะပြောတော့ပြောမရလဲနေကြောက်တော့ပြောတော့ရမလေးသူ့မှာတောင်းမှမှာသူ့ပါလို့ကျင်တယ်ငါပဲပြောမယ်ပြောเนาะဟိုကျို့တော့မနဲ့မလုပ်ပါနဲ့တောင်းမှမှာကိုကြီးရဲ့ကွက်ကိုတိတ်ထင်ကြီးရဲ့လို့ပေါ့ကျွန်တော်လည်းကျွန်တော်ညီကျွန်တော်လည်းချင်းကပ်ပါမယ်ဘုံတက်ပြီးအရင်ဥအောင်လို့လုပ်ပါမဘလို့လုပ်ရမလဲစဉ်းစားစမ်းဟုတ်မိမတွေဆိုတာအနူးညံ့ဆုံးရဲ့အငင်သာဆုံးဆက်ဆံတော့ချိန်တယ်အဲ့တော့ဒီတော့ကจุ๋ยจุ๋ยมานี่มาแล้วบ่ล่ะนี่น่ะตอนนี้ตึกหลูบ่มาเนี่ยเนาะนี่ไอ้มาเนี่ยได้เลยโซยนี่ทีนท้ายลงโลยะมั้ยโลไม่ทีนเนี่ยอ๋อรู้ขึ้นแล้วเลยซ้าไล่อ่ะငါကြည့်ကြည့်တာကြာပြီနော်အေးငါ့ကိုလာကြောက်ရမကြတယ်နေနာသွားမယ်နာသွားမယ်ဟာဘာလဲနာချင်းနေတာဘယ်လိုလုပ်မလဲကဲလူစားဟမ်နေတဲ့နာချင်းလည်းဘာဟုတ်လားဒီဟုတ်တယ်နာချင်းတယ်ငါတို့မင်းကြီးလေးလက်တန်းပြောင်းတည်ရင်တမနာလုတ်တယ်ဆိုတာဒီလိုမျိုးဟုတ်ဘူးဟုတ်ဘူးဗေဟုတ်ဘူးသူညာနေလားဗေကမမြင်ပါဘူးမမြင်ပါဘူးနေမနာကြည့်လဲလို့အဲ့ကြောင့်မြေအောင်ကနာအောင်လုပ်လိုက်တာလေဘယ်လိုလဲနာလားတက်လားဟမ်တက်လားနေရောနေအန်ဒဲအန်ဒဲအမလုပ်ပါဦးလုပ်ပါသူမျိုးအဲ့လိုပဲမြင်ရစနဲ့သုံးပါပေးပါဦးကျွေးကြောက်ပါလေကြောက်ပါလေကြောက်ဘယ်လိုပြောဘာမှမလုပ်ပါဘူးအဲ့လိုကနာမျိုးညာစားစားနေတော့ကန်တော့တာသူမျိုးလေသမီးလေးอ่ะเนาะသမီးอ่ะလည်းအနေနဲ့တော့အရေးကြိုက်နေတာသိလားဒီကဲအဲ့ဒါကြောင့်အခုမှတော့တိုက်တာဘုံဘယ်လိုဆိုအခုလုံးတော့မပြောမလိုက်ဘူးတော့ဟုတ်လားအော်
မင်းတို့ကအတန်တန်ပြုတ်ထားရတာနဲ့ကွာငါမျက်နှာပြောဘလို့ပါလဲအာဘုရားလေပါတော့လည်းကိုယ်ကပြေကျော်ကဒီတင်းတော်ကြီးတင်းတယ်ဟာမင်းတို့ပြောနေကြလားလို့ကွာဒီမှာ तू ကဧည့်တယ်ကွာ तू ဘာလို့လို့မင်းတင်းကြီးခံရမလဲတော့လက်မင်းတို့ကခဏခဏမဆုံးမချင်ဘူးနော်မင်းကျွေးစိတ်ဆင်းအောင်မလုပ်ပါနဲ့လို့မင်းကအတန်နဲ့မှားထားရတာနဲ့မင်းတော့မစားနဲ့ तू တိုက်မလားကွာသာမျိုးမင်းဖေလားငါဖေလားဒီအိမ်မှာမင်းလူကြီးလားငါလူကြီးလားငါလက်သေးမင်းမျက်နှာပေါ်ပြောင်းလို့မယ်နော်ငါလက်မင်းနှုတ်ကြွေးကိုဘယ်တော့မှမဆန်နဲ့ဒါနောက်ဆုံးချင်းသတိပေးခြင်းပဲဘလို့ဖြစ်တာလဲကြွေရဲ့ရီလေးကိုလည်းပြောစမ်းပါဦးပုံစံပေးလိုက်တာလေတစ်ခါမှတ်သွားမှာမလားဟာကြွေတို့လို့လာဆန်းလို့ပဲရမလဲဇောလာတော်တော်စိတ်ဆိုးသွားပုံပဲဟဲ့စိတ်ဆိုးရင်လဲသေးလိုက်ပေါ့ဒါနဲ့အန်ဒီရောအန်ငယ်ရောဘာပြောသေးလဲသူ့ပဲဆူတာပေါ့ကောင်းနေကောင်းနေကောင်းမနေနဲ့ကိုကသူများအိမ်မှာလာနေတာဥလေးတင်ရတဲ့ဖုန်းကပြောတယ်မလားဦးစောမင်းသားရင်းနဲ့အဆင်ပြေအောင်နေလို့အခုဟာကိုကြီးတို့ကိုထွန်းနဲ့ကြွေရအဆင်ပြေပြီးသားပဲဒီကောင်ဇောလာတယောက်နဲ့ပဲအဆင်မပြေရအဲ့တော့ဖေဖေမင်းနဲ့ကြွေရပြောလိုက်ရုံပဲဒီကောင်ရိုင်းလို့သာကျွေးရပြန်ရိုင်းရတာပါလို့မင်းဖေလည်းဒီမင်းကြီးလဲရပါဟလားကောင်းတယ်မင်းသွားစားခြင်းဘာမထင်းထင်းထောင်းထိုးလိုက်တယ်ကွာမိမတွေညံ့အောင်များတယ်ဘာလို့မှတ်နေလဲဟမ်မင်းကမင်းလဲလိုက်မှတ်နေတာလေဒါတော့ရန်ကုန်သူမဟုတ်သေးဘူးနော်ထောင်းကြည့်ပါကွာကွာမပြီးသေးဘူးကွာနော်မင်းမင်းဘာဆက်လဲဦးမအပေါ်တော့ထပ်ပြီးပါဘူးအဲ့ကောင်မလေးတော့ချော့ဟာဘယ်လာချော့ပိမင်းချောက်ချောက်မင်းမင်းသေးသေးကလမယူဟင်ဒီဘောကမင်းတို့လှပလေးတွေဝိုင်းဝိုင်းနေနေတဲ့လူတယောက်တည်းအဲ့လိုခါမျိုးနဲ့မင်းပြဿနာဖြစ်ရမင်းနာတာဗောဒါနဲ့သူ့သူ့ဖော်ဆိုတာဟိုးဆိုးသေးတယ်ဂင်တိုတို့ပူပြက်ပြက်နေမင်းပြောတာငါမျက်လုံးတော့သွားမြင်ကောင်းငငယ်တော့ဖတ်တယ်ကတော့စောက်တယ်လေဆန်ရှာဒိန်းတော်လို့အဲ့လိုမျိုးလားအေးတျော်ပင်ချီကြီးတျော်ပူတက်တက်အဲ့လိုကဲအဲ့ဒီခဏထားလိုက်ဦးမင်းဟိမောက်သွားချော့လိုက်ဦးခန်းကြီးနဲ့ရုပ်ရှင်သွားကြည့်တာကို तू သိသွားတယ်အခုတည်းစိတ်ကောက်နေတော့သွားချော့လိုက်ဦးမင်းရယ်ချော့နိုင်မလို့ဟောလွတ်ထားလိုက်ဆန်းဒါမျိုးချော့ရောင်းတက်တယ်အဲ့ဆိုမြဲပါလေဟိမောက်ဖြတ်ပြီးခန်းကြီးနဲ့တွေ့တော့မို့ဒီလိုလည်းမဟုတ်ပါဘူးကွာစိတ်ပါလိမ့်မယ်ပေါ့ဘာလို့မဟုတ်ပါဘူးဟိမောက်လည်းငါကြီးစားမဟုတ်ဘူးကွာဟွန်းဘယ်လိုရှုံတာမင်းကနားကိုမလဲတော့ဘယ်မှာတောင်တွေ့တယ်။ဟောငါတို့အတီးဆိုပြီးကြည်နေတယ်။ဟောနောက်တယောက်ပြောင်းသွားပြောင်း။အတီးကျတော့အတီးပဲဆိုငါတို့မှန်းနိုင်တယ်။ဟောပြောင်းသွားပြောင်းနောက်တယောက်။မင်းကဒီတက်လက်တက်နေတယ်ဗျလား။ကျမ်းမကြီးလည်းတော်တော်ကောင်းမှုရတယ်ဟုတ်လား။အိုင်တူတိုင်းချီစေးတယ်ဆိုတဲ့စကားမင်းတို့ဖြစ်တယ်ဗျလား။ရ။ဘယ်အပေါ်ရှောင်းတော့နေ။နော်။ငါဘဒုအပေါ်မှာကာယံကံမျိုးမကျူးလုံဘူး။တွေ့ရဆိုတော့လည်းသူတို့သဘောပါလို့တွေ့တာ။နော်။ဟမ်ချီစေးကံမျိုးတဲမှန်းလား။မိမ့်မှဆိုတာရေလိုပဲ။ချီစေးကံနဲ့ဆင်းနေနော်။ဟောချီစေးကံမှာတော့ရကနေနေရင်ဟောတော့ရဖြစ်မှာပဲအဲ့ဒါလည်းဟုတ်ကိုတံမူကိုဆုံးဖြတ်ကြပါဘောဟုတ်တယ်ညီမငါမသိလို့မင်းဘလို့အတီးယူမှာဟမ်ငါမဆုံးဖြတ်သေးဘူးကွာငါတကယ်ချစ်တယ်မဲ့မတွေ့သေးဘူးချစ်ချင်ဆောင်တဲ့မိန်းမကြီးကတွေ့နေတာမင်းညီမလမ်းလေးခဏတော့ဟဲ့ကောင်ဟဲ့ကောင်ဟဲ့ကောင်ဒါပဲသွားမလဲဟမ်ပြောသွားမလားအိမ်ပြန်မလို့မင်းအိမ်ရဟိုဘက်မှာလေဟမ်အေးဟုတ်အဲ့လိုကြီးကျမကြီးမကောင်းနဲ့နော်ငါဟိုဘက်ပတ်သွားမှာဟမ်သွားတယ်သွားကလည်းတချို့ဆိုရင်အားချစ်သားကွာဆိုပြအားတော်ပြီးအဲ့ဈေးကောင်ရှိတော်ရဲ့ဟင်ဈေးကောင်ရှိဘောကွာကွာဆိုမင်းနဲ့မှချစ်တဲ့ပြပါအဲ့ဒါဆိုတော့အဲ့ဒါဆိုတော့ပူဆိုးတယ်အရှိကောင်ရှိဘောတော်သူပြသားရယ်ရှာကြည့်ခလာခလာလည်းဒီနေ့မဟုတ်ပြပါဘူးဟောကိုလုံးမှာသမောအဲ့မှာပဲဆိုနော်ဟင်မလာတဲ့ကောင်းမှာမဟုတ်တော့အပြောဆိုလာပဲ။ဟေးဟေးဆိုကြိုက်ဆိုကြိုက်ဝယ်ဟိုကြီးနေကွာဘုံမင်းသားဆိုတာမင်းလေးကိုချစ်လို့အားအဲ့ဒါချစ်အဲ့ဒါချစ်မင်းလေးကိုချစ်လို့ဟာအခိုက်ပဲမင်းလေးကိုချစ်လို့ဆိုတော့ချင်းဆိုကြမှာချစ်တယ်ဆိုတော့ပြောပြီးတီးပြီးသားဟုတ်တယ်မလားဒီစားစကားပြောတယ်ချစ်စကားပြောတယ်မိုက်ခရိုဖုန်းမလို background music မလို့ဟာနော်မင်းရယ်ကွာတော်တုံးတယ်ကွာအဲ့လိုမိုက်ခရိုဖုန်းနဲ့ပြောတော့ပို့ပြီးတော့ကြားရတယ်ပို့ပြီးတော့ကျဲတယ်နောက်က music background လေးပါတော့ဟုတ်တယ်မလားဟတ်ကြည့်တယ်ဟတ်ကြည့်တယ်စူပြိုက်စောမင်းရယ်ဟုတ်တယ်ကိုလေမင်းတို့ချစ်လို့စူပြိုက်တယ်ဒီမှာ
ဝင်မယ်ဝင်မယ်ဝင်မယ်ဒီမှာကိုလည်းချစ်တယ်လို့ပြောတာကိုကြားစင်ကိုလည်းကဟိမကိုချစ်တယ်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 ပါတော်ပြီဟိမရှက်လာပြီတော်ပြီတော်ပြီကိုလည်းမစင်သေးရဟိမပဲဆိုတော့ပဲနော်ဒီနေ့တရားနာထားမယ်နော်ဘာလို့ဆိုဆိုမင်းလေးချစ်လို့ဒါလည်းရှာထွက်လာလို့ရတယ်နော်ရှာထွက်လာလို့ရတယ်มันปั้นทุ่ท่าล่ะเลยจิปั้นสู่ราล่ะพี่ตาตุตบาวะอล่ะก็เลยสิพี่ตาไอ้ห่ากูปุ๊บเปลี่ยนไปเลยတော့ตุตันโหอ่ะโปตัดตัวราโอ้ตุ๊ยอล่ะแหละโอ้พี่วินแท้ตัวราโอ้จุ๊ยอ่ะกูอยากอย่าซะนะกูอยากจุ๊ยโฉดตาโหเย้โอ้จุ๊ยเมงลีสู่ราปั้นลีฤดูเวลีပြင်ပေးရလို့ကောင်းရင်ကောင်းသလိုတံမွတ်တက်လာတတ်တာကိုကြီးကပန်းပြင်တာအရန်တော်တယ်။အော်ကိုကြီးကလှပန်းနေရှင်မလား။ဟုတ်မဟုတ်ပါဘူးကျွဲ။ဟိုကိုကြီးကအောက်ပြောတာမဟုတ်ဘူး။ဟိုကိုကြီးကကျုပ်လက်ထက်ရှင်တာ။လက်ဆက်တော့ကိုကြီးကကျုပ်ရည်စားစကားပြောနေရတယ်။အဲဟုတ်တယ်။ဟိုကျွင်းပိုက်နဲ့ဦးကရကျင်းနဲ့ကိုကြီးကိုဟုတ်တော်တူတာလေ။ဘယ်ပြရတော့ဖုန်းနဲ့မှပြောပါလေ။ဥဇော်မင်းသားတယောက်ယောက်ကိုရွေးပါလားတဲ့။ဒါပေမဲ့ကျွေးကအင်တာဗျူးကိုစိတ်မကူးသေးဘူး။ကိုကြီးကကြွ့ချင်နေပြီကျွေးက။ဟလာအေးချစ်ပါချစ်ပါယောက်ျားနဲ့မိန်းမပဲ။ဟိုလူလက်ချစ်ခွင့်ရှိပါလေချစ်ပေါ်နော်။ကျွေးရောရင်ကိုကြီးကို။ချစ်ဖို့ကျွေးကခင်မခင်လား။မလို့ပါနဲ့ကျွေးရဲ့။ကိုကြီးလေကျူအရင်ချက်နေပြီကျူရကူးမချင်ဘူးဘယ်လိုလုပ်ရမလဲ။အော်ဒုက္ခပါပဲကိုကြီးရဲ့ရည်စားစကားပြောတာလည်းသုံးနေတာပဲ။ခင်ဗျာတို့တော့အဲ့မှာတိမ့်ထားတဲ့တစ်ဖက်စာဟင်းနေလို့ပဲ။နားထောင်လို့မကောင်းဘူး။အဲ့ဒါဆိုဘယ်လိုပြောရမလဲ။သူငယ်တဲ့ကလေးရေးစီမှာသွားတင်မှာ။သူတို့ကမှကိုကြီးတက်ဖို့ပြောတတ်တယ်။ဟုတ်တယ်။ဟုတ်တယ်ကလေးတွေကမှချစ်တယ်ဆိုစကားလှအောင်ပြောတတ်တယ်။ကိုကြီးကလုံးဝမပြောတတ်ဘူး။အဲ့ဆိုရင်ဟိုကိုကြီးတငယ်ချင်းသိမှုကသူကမိမနဲ့ကလေးနဲ့ဟိုအင်းဒီနေ့ဆိုရင်သူကလေးကသူငယ်နဲ့တက်တော့ပြီအဲ့ဆိုအဲ့ကလေးကိုကိုကြီးတော်မေးလိုက်မယ်လေဒီမှဟိုကြည့်ကိုကြီးပြန်လာပြောမယ်ဟာအေးအေးတော်မေးတော်မေးကိုကြီးတင်ချတင်ခဲ့အောင်နော်ဟုတ်လားပြန်လာပြောမယ်နော်ဟုတ်ပြီဟုတ်ပြီဟာဒီကဲဘာလဲသဘောကျနေတာလဲကျွေးဟာလေဘိုးကြီးလေကျေရည်စားစကားပြောရစ်ဟမ်သူတော်ပြီဟာကိုထွေးရပြောမလို့ဟာပြောပါမလေးရည်စားစကားပြောရမယ်ဘယ်သူစရာပါမင်းယုံမှာဟာလာအဲ့ဆိုရင်ကိုထွေးရလေကျေချစ်တယ်မလေးလက်မပါနဲ့လက်မပါနဲ့ရည်စားစကားပြောစားပါစမ်းနဲ့ပြောဟာ sorry ဒါမဲ့ကိုထွေးကိုတော့ချစ်နော်ကိုကြီးကမချစ်နဲ့ကြားလာကြွေချစ်ဘူးကိုကြီးလည်းမချစ်ဘူးကိုထွေးလည်းမချစ်ဘူးနော်ဒါဆိုကိုလက်ကိုလားဘေးရတော့ပြောရရင်เนาะဒီ3ယောက်တက်က1ယောက်ကယူရမယ်တဲ့3ယောက်စလုံးလည်းမချစ်ဘူး1ယောက်မှလည်းမယူနိုင်ဘူးလကလူကြီးတွေကသူတို့ဖြစ်စေချင်တာတွေကိုရှောက်ပြောနေတာလကလုံးဝပဲကြွတဲ့ဘုံမှာပဲလုံးဝဘာမှလုံးလို့မရဒါမဲ့ကြွရဲ့ဘယ်လိုပြင်ချင်เนาะပြီးတော့ကိုထွေးရတဲ့မှာငယ်လဲငယ်ဆုံးထွေးလဲထွေးဆုံးဆိုတော့ငယ်ဆုံးဆိုတာလူလိုက်ရတယ်ကြွရဲ့เนาะကိုထွေးရဲ့เนาะအချစ်ဆိုတာတန်းတောင်းစားလို့တောင်းလို့မရဘူးကျွေးကိုချစ်စေခြင်းလေဆိုရင်ကျွေးချစ်အောင်ကြိုးစားပါဟင်အေးဒါလည်းဟုတ်တာပဲကြိုးစားမယ်ဆိုတော့တို့ကြိုးစားကြိုးကုန်ပါဟမ်ကြိုးကုန်ရမယ်ဟုတ်တယ်ကြိုးကုန်မနက်ကို1000ညကို1000တနေ့ကိုအချိန်2000ကြိုးကုန်မနက်ကို1000ညကို1000ဟုတ်တယ်တနေ့ကို2000ဟုတ်တယ်ခေါ်ရမယ်ခေါ်ရင်ကျေးရချစ်မှာလေသိညာခုံကြည့်ပေါ့ခုံကြည့်ရကြိုးကုန်ရမယ်ပြရကြော
ဘာလို့ခုံးလဲ။ဘာမှမခုံးဘူး။မမေရော။မင်းလေးနဲ့အကျိုးဆိုင်သွားရအောင်။ဟေး။ဒါဒါကြွေ။ဒါပဲမြကြွေရဲ့။ရောင်ရွှေရကျွန်တော်ဖေရဲ့တငယ်ချင်းတသမီးနည်းနည်းသဘောတူတာဟင်ဒါလဲလိုင်းချောက်ပြောနေတယ်လောကသူနောက်နေရပြောနေတာဟမ်ချင်းကဒါလည်းတငယ်ချင်းဟုတ်တယ်လေဟုတ်ကျွန်တော်နည်းတော်လာထုံးနဲ့ဟင်းအဲဇော်ဇော်လက်ကလေကျွန်တော်ပြောင်းပြန်ပြောတယ်ဘာပြောမလဲဟင်အော်ဒီလိုပါဟိုတင်းမြကြွေရတဲ့မလှဘူးတဲ့အသားကမဲမဲတဲ့ပိန်ချောက်ချောက်နေတဲ့၆ကက်ကက်ငကြီးချောက်နေတူတယ်တဲ့ကျွန်တော်လိုပြောတယ်တော့ပြောတယ်ဘို့ချော်ကျွန်တော်တို့ကြိုက်ချင်ခြင်းဖြစ်လာတယ်အဲ့လိုအဲ့လိုတော့ဆွဲတော့မှာတော့ဟမ်ဟမ်ကဲနေကကြိုက်ချင်ကြက်ပါတယ်ဟင်ဟာကြိုက်လို့ရတယ်ဟာကြိုက်လို့ရတယ်ဟာအပြုံလူပြားကြိုက်တာဖြစ်လေနော်လူလက်လက်သာကြိုက်လူလက်လက်သဘောကောင်းတယ်ပြီလားကြိုက်မယ်ကြီးရစားပြီးဒီမှာသာတန်းစီမယ်တန်းစီမယ်တန်းစီမယ်ပြန်ဖို့တော့တန်းစီနေလေပထမဆုံးမဟုတ်ပါဟင်ကိုမချင်မပါ။ဟဲ့လားပြော။လုံးနေတာတန်းနေမှာပြီလား။တန်းနေရမှာမဟုတ်ဘူး။ကြီး။ဟောလေ။ခုံမလား။ကိုကောင်ကလည်းဘာပြန်လာလို့တာ။သူ့ကနေမှာဘာပြန်ခဲ့လို့ပြန်လာယူတာလားမသိဘူး။ကြောင်။မင်းအောင်တွေ့လာမှတော်ပြီဘာထိုင်လို့လား။ဘာလို့လို့ပေါ့ကိုင်းနဲ့ဘာဆန်လို့။ကြောင်မင်းလည်းလိုက်ရယ်။ဘယ်လဲ။ဘယ်လိုသွားကြည့်မလို့။ใช่ฉันนําไล่တော့ကိုကြီးပါတာကိုကြီးတော့เนาะเนี่ยလာလိုက်ခဲ့လိုက်ခဲ့ဆိုလိုက်ခဲ့တာဟုတ်မယ်เนาะငကြီးကြောက်တယ်กว่าဒီတော့လာလေကောင်းပါသေးဘူးလေမင်းမလို့ပြောရင်ဟာငါစတွေ့နေတော့အဲ့ကောင်မလေးငကြီးကြောက်ဟုတ်ကွာပြန်ပေးတော့စားကြည့်။ဟိုငါရှမ်းမိသွားတော့ကွာ။အဲ့တော့ငါ၈နှစ်ဒါ၉နှစ်လား။အဲ့အဲ့လောက်ပဲရှိသေးတယ်။မင်းလည်းကွာ။အဲ့ဒါငငယ်တုန်းကတွေ့တာ။ငငယ်တုန်းကတွေ့တော့ငယ်ရုပ်။အခုလှတာအခုရုပ်ပေါ့။ဟောကောင်မလေးကဒေါင်းမျိုးချင်းတယ်ကွာ။ကြီးလေလှတယ်မသိလား။ဒါမျိုးကလေ။ယောက်ျားရပြီးသွားရင်ပိုးပြီးတော့လှတာအောင်။မာခလေးတယောက်များမွေးလိုက်တော့လေ။ကြီးတက်ကြီးတက်ကိုပိုးပြီးလှတာအောင်ကွာ။တသားမွေးတသွေးလှတော့မချဘူးလေမ။ဒါမျိုးကိုခေါ်တာ။ငါကြီးလိုက်တော့ကွာ။မင်းကလည်းပြေးနာလိုက်ဟာငါမကြီးနေလေမင်းမကြိုက်ဘူးဆိုလို့ချင်းငါ့ကိုတော်ပြီငါကြိုက်ငါကြိုက်ငါနဲ့သူနဲ့ကပရရင်ကွာမင်းဘလို့တော်ပြီလို့ရမှာမင်းမတော်ရင်လည်းနေပေါ့ငါမှငါတော်မယ်မင်းအိမ်တော့ငါနေရင်လာမယ်ပြည်တော်မှမချမ်းတော့နော်ငါကူကသူ့ကိုကြိုက်နေတာနော်ဟင်ဆိုင်ဖို့ချိန်ပြီးသွားပြီပေါ့ထင်တော့ထင်တာဒီလိုယုံမျိုးကြီးစပွန်ဆာတရားတော်ရှိမှာမယ်လို့ဟာတရားမကောက်ရအောင်စပွန်ဆာငါညီတော်ပါသေးရနော်ငါနဲ့တာမတည့်တာငါတော့ပါဝင်စင်ရွက်ကြည့်ခြင်းလေးကွာမင်းကိုနဲ့ညီလို့သူဒီပြန်မကြရသေးဘူးလားဖြစ်နိုင်ပါလေလေငါယုံငါရည်လေးနဲ့ဝင်ပြီးတော့ဆင်ရွက်လိုက်မယ်ဆိုရင်ကျူကျူလေးစိတ်ပြောင်းပြောင်းလာမှာမင်းအောင်လို့မင်းကြိုက်တာလို့ငါတော့သိချာမကြသေးဘူးနော်မြန်မင်းငါအိမ်မဲ့လာလာသူ့တင်နေမဲ့သွားသွားကြိုက်တာလို့ငါတော့လုံးဝလုံးဝလုံးဝစိတ်ကိုမဝင်စားဘူးငါတော့လုံးဝလုံးဝလုံးဝကြိုက်တယ်ကောင်းတယ်ဟမ်ဒါလေးပါစပွန်ဆာထပ်ပေးလိုက်စပွန်ဆာယူယူဒါလေးပါယူလိုက်နော်ဟုတ်ပြီဒီစပွန်ဆာမဟုတ်ဘူးဒါလေးပါယူလိုက်ပြူတယ်ယူကောဒါလေးပါယူတော့တက်တာကျူကျူစပွန်ဆာမကျူဟာဟမ်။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 ကြည်လေးတို့စိတ်ဆုံးမပြေသေးဘူးထင်တယ်မဟုတ်ပါဘူးကွယ် तू ကဒီလိုပဲနေရလို့ပါအော်တော်လာတော့ပါလားထိုင်ညထိုင်ညစောလက်ကွာရှင်းပါလားသားရဲ့သားရဲ့သားလားဟောမောင်းတော့လားမင်းတန်ငယ်ချင်းအပေါ်မှာရှိလိမ့်မယ်မင်းကိုယ်တိုင်ပဲသွားခေါ်လိုက်ပါကွယ်ဟုတ်ကဲ့ဟုတ်ကဲ့
အခုလေးနဲ့အိမ်ပေါ်တက်သွားတာကော်ဖီတောက်မယ်ဖြောပေးမယ်ဆိုလို့လည်းမတောက်တော့ဘူးတဲ့သူ့စိတ်ကအမျိုးမျိုးပဲဇော်လကအချော့ကြိုင်အမကြီးသမီးတို့လည်းသူ့ကိုချော့ကြီးပေါင်းနေရတယ်ဖြောဇော်လက်အမကြီးဒီမှာလာနေတယ်ဟလားထောက်အောင်ဖြောကြောက်ဟောမဒီမှာနဲ့ဆိုင်နေပါလာတယ်ဟမ်ဟာမင်းပြစ်တော့လားကွာဘယ်နဲ့ကြီးသူ့ကိုလို့ခေါ်လာတယ်ဟာမမေဟောင်းတို့တမျိုးတင်အောင်မခေါ်လို့ရမလားကွာမေးဖြတ်ပြီးခောက်ထားတော့မှလေကုကြီးကြီးနဲ့ဖြစ်နေငိုမလို့ကြီးမလို့နဲ့ငါနဲ့နားကြီးလို့ခေါ်လာတယ်ဟာခုနကလည်းရေးစားမှမဟုတ်လားကွာဘာဖြစ်လဲဘာဖြစ်ရမလဲမင်းကသူ့မကြိုက်ဘူးသူကမင်းကိုကြိုက်နေတယ်မင်းစားတော့သွားစားထားပြီတော့ဟာအဲ့ဒီစားလာငါစားတာကဲကုကြီးမင်းငင်းခုရဲမချင်ဘူးလိုက်တွေ့လိုက်အောက်မှာစကားနေနေပါပြောပြီးတနည်းအားဖြင့်တစ်ခုကျွေးတယ်အမကျင်းနေပြီးပြန်သွားမပြီးရောမင်းကလိုက်လည်းမတွေ့တော့အကျိုးလည်းမကျွေးနိုင်ဘူးဒါမျိုးဆိုမချောနဲ့ကွာချောဟိုဟိုရောက်တယ်သိသိလားမင်းကွာသူရောက်မတတ်နိုင်တော့ပါဘူးမင်းကမင်းလောက်သားတော့မှလက်စင်းတော်တော်ထိနေပြီဟာလေမင်းကညောင်ရွှေရိတ်ခါလေးနဲ့ OK နေတယ်ပေါ့လေဟာဟုတ်ပြီညောင်မလိုက်ခင်ဗျမလိုက်ခင်ဗျဒီပေါ့မလိုက်ခင်ဗျတော်တော်တန်လေးတန်လေးကောင်ဘူးဒီလိုတော်ကြစို့ပြောင်းမင်းလိုက်ခဲ့မယ်ဆိုမင်းကရှေ့ရောက်နေပြီဟေးကောင်ဟုတ်တယ်အမကြီးဇွန်လက်ကကလေးလိုပဲနော်ဒါပေမဲ့လေ तू ကပွင့်လင်းတော့အရာခင်မှုကောင်တယ်တာလကလည်းပေါင်းတင်းကလည်းများသလားမပြောနဲ့ကြီးကောင်နဲ့ငယ်ကောင်ကမဟုတ်ဘူးအင်ကတ်တယ်ကောင်မရှိဘူးမေမေလေနောက်မေးစားပေးရအောင်ဟဲ့ဟာဟေးမမူတဲ့ဟောလှိုင်းလှိုင်းဆိုးတဲ့ပြောပါလေပြောပါလေတာဟေးမကိုစိတ်ကောက်နေတာဆိုอ๋อไส้กอกเสียละเมียหิมะดิโลจิบกอกต่อวะหิมะมันนี่เซมก้องผิดไล่อ่ะอ๋อแม่เมียตาหิมะเนี่ยยกเฉยตัวจีไล่ยกเฉยเนี่ยมาสิดิหิมะตาเมจาซี้อ่ะซะคนหนาพี่รอโอ้ข่นจุยดาจุยทําเนี่ยนะเป็ดม้งเนี่ยยามเองฮอดอသောလေးဤသာအိမ်လာတယ်ကျွေးရဘာလို့ဒေါ်လာထွက်နေရတာလဲဟာကြပြီကဟုတ်တယ်ဟုတ်တယ်ဇော်လက်ကလေသူ့ဤသာနဲ့စကားပြောတာညလာလေးကိုပြင်းပြီးအတန်လေးကိုချူးလို့ကျွေးနဲ့ညစကားပြောညလာကြီးတင်းလို့နေကျွေးအဲ့ဒီဥဆိုင်ပါဟာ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 ဒီကြောင်ရမိနေတာမသိဘူးညညညမတောင်းတရားကြီးတရားကြီးပေါ့ごはんね。ごはんね。ごはんぞ。ごはんぞ。へよ、ごはんね。へよ。で、ばあ、言うじゃない。みんな、あがさ、寝てないで、ぶどうろぶ。ごはんね、呼んでないで、どうにびこ。ごはんが。バコにもれるわ、こわ。哥哥တင်ခင်းစားလေးစီရနေပြီတင်ခဲ့ပြီအဘောပြီအဘောကိုဘာလာပြောနေလဲမအားပါနဲ့ဘာလဲကိုကျွေပဲတင်ခဲ့ဆိုရည်စားပြောနေအဘောပြီအဘောရစလိုက်တာကျွေရဲ့မနေဘာဖြစ်ဘာဖြစ်ရှစ်တယ်ဝါမင်းတို့ယောက်ျားမဟုတ်ဘူးဇော်လုံးတယ်ကွာပါဘုကောတိတ်ခါကြောင့်မလုပ်ဘူးကွာဇော်လာကကျို့ကြိုက်မှမကြိုက်တာအဖေကဟာ ဟာ ကြည့်တို့လိုက်ရလဲရလားဟာ
就有暖流暖流暖来了，抬你去。说啥？谈又不要来的，哼！别搞，就一点美女的，谈又不要来的，我没来。我们谈一点便宜的，我们那包菜嘛。说来也，我爱的呀，我不买那个高嘛。他不，那么牛叉一百拉不起，我这里嘛牛不起呀。嗯，你那我岁数呢，好不顺利的呀。呀。要不？要老嘞？老些嘛，我可累他。没，我可累好。咋了，可累？可累了，可累呗。喏，可累就让妈妈为我可累点去。哎呦，你看等你看嘛，对不啦？哟，俺爱的，你也爱心。嗯，对嘞，俺，俺，你有看嘞哩哈？萝卜干辣椒盐，辣椒；菜椒盐，菜椒。天久了，都没得扒溜嘞。啥子家伙？卤嘞猪脚肉苗，菜嘞猪脚肉苗，阿姑啊，菜猪脚木，吓你！走嘛啦！我做事话我们几个呢？不然他那个的开路边上的路了，怎么有车？伢一人可以背个抓紧的嘞，人家硬我抓不。真的，真的，啊，干嘛？你们给我谁打？谁呀？这谁找的嘛？咱也别骗嘛！I know. 古多拉的，古多拉是哪等个节目好？喏，要古多拉伊阿哩，也看木光的对啦。就你阿哩 ，I know， 看啦 ，I know， 就你们知道。你报的伊个？昨天看嘞，吃大饭，宝贝来吃饭的。喏，这袋子明拉的苦，不苦啦。母奶说嘛，明拉没心啊。不嘞，我母奶有吗？对。哟，我母吃袋子，不要来给瓜。没人喏，吃点出来这个，我看看他表给来的。哟，奥利，没说话不对，就说，嗯，不要了，收起收。对。你要多大了的？就六，呀，我进来比啦，就是那个。有嘛嘞？有嘛嘞？呀，对，你别弄我，还有钱。没得话的嘛，困难哪一辈子的，少一些的，就你那是搞不了的。老俊呢？呀，就，嗯，没有嘛，搞不了，别弄。没，钱多一半了，哇，少一些的，他妈别弄，就你那是搞不了的，喏，对，快点。呀。别嘛，搞不了的，别弄了。应该的话，应该的话，肯定要比啦，大明，嘿哇，没姑娘，你来多年我才。过来。这老刘看到你那谁没过？阿哥过来没看到？看到。哪来？哪过来没来你啊？好了，阿龙不要玩。这我们过来没有么？他来别个了，把土嘛没洗过。这个就不棒了。瞧，我没啥机会。要吧。在，瞧我背的。
啊，那帮子在外面找工作吧。哟，今天不就？你谁吧？都让你逼我了。你也把这猪削了？削毛？起码得有人呢。那么乖的，那我不玩那那，好的。哟，没那么一张脸，我从眼睛里面看。哎呀，做那个 style， 所以才走路出来，比路要容易。我比如阿来路线，可以那个每段嘛走路。呀，嘛西来嘛跑呗，可以背来两阿米修，喏，阿那边阿达，路两好都没有停停，那么停了就过，阿你那就没了。哎，其他都你嘛弄了，我没你要，没路就来修呢，大哥们。ตัวนั้นฉลองงานไม่สวยเดียวครับมาเทวะอยู่แล้วสรเอาอีไลซีบีเลยไอ้มาเตเลยยากเลยเฮ้ยก็อะไรสิอ่ะเอาตัวไปตรงนี้เลยยังเอาตัวมาเลยเนี่ยเนี่ยอ๋อยืดไว้มาอย่าพอเลยได้ป่าวลูกไม่พี่รู้ว่ายักษ์อะไรตัวมีจารุสรเจ้ามีรู้ป่าวโอ้ไม่เป็นป่ามาไล่ดีแล้วไอ้ชู้รู้มาไล่ป่าวมีแต่ยังตะคุรู้สิอีพี่อะไรเมย์เนี่ย งานทำไมกูต้องใช้จีเกอร์ได้ดอกจ๊อกทำไมกับเพื่อนเมย์ล่ะจ๊อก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 จ๊อ
သား3ယောက်ရှိတယ်ဗျာ3ယောက်ဟုတ်တယ်အဒီ2ယောက်နေမကားသေးဘူးကားသေးဘူး3ယောက်ရှိပြီသူ့စိတ်ကြိုက်ယူတယ်ပေးထားဘာသူကကြုံကသားကြီးဟာသားငယ်သားလက်ကတော့ပြင်သွားတယ်ဗျာဟုတ်ပြီဗျာသားနေမာရီနဲ့ပဲရဲလေဥယအင်းနဲ့တပါအဲ့ပါဘိုးကြီးကူလိမ်မာကူလိမ်မာသားကြောင်ကောင်းတယ်ကျေးဇူးပဲကွာအမေလည်းလိမ်ပါစားမှာပေါ့ပုံမှန်နဲ့တော့ဆက်ဆံကြပါဟုတ်ကဲ့အလကားပါငါတော့တတ်တတ်တတ်ဟာတရိတော့ကွာကိုမေတေကတလာအင်္ဂလိပ်စာပွဲလုံးတက်တလိုက်တန်ကြောင်ရွှေကသူ့ရဲ့ဦးလေးဦးမြင့်သိန်းနဲ့ဟာဒီကောင်လည်းလူပြောပဲဗျာဟင်ဟာဟုတ် तू ကလေကြီးစားများတယ်ဒီလားဟိုတလောရတော့မှသူ့ကောင်မှအိမ်လာတော်သေးရဲ့ဟုတ်တယ်ကူသူရီးစားတွေအများများတာကျွန်တော်ရီးစားတရားမှမရှိဘူးထားလည်းမထားဘူးမင်းကရီးစားတရားမှမထားဘူးဟုတ်ကဲ့ခင်ဗျာအဲ့ဒါမင်းညံ့လို့ဒီမှာရီးစားဆိုတာများများထားတဲ့လူမှလူတော်လူခေါ်တာကွာဦးလေးလေဦးလေးမင်းတို့ရွယ်တုန်းကဆိုရင်ရီးစားတွေကို၄၅၆ယောက်တရိုင်နေတဲ့ထားတရချင်းချင်းတွေ့ခဲ့တာပြောအောင်မယ်ဒီမှာတခါလေးများတရထဲကိုမနေ့တယောက်နေ့လေတယောက်ညနေတယောက်အဲ့ဒီတော့ကိုစုံခဲ့တာဗျာဈေးစားတယ်ဦးလေးဈေးစားဒါမျိုးပဲပြရမှာဘောဟိုယူတော့ယူတော့တွဲသွားတဲ့မိန်းမတွေကိုတယောက်မှမယူဟောင်းသွားပြီအိမ်ကပြီးစားတဲ့မိန်းမကိုပဲယူပြစ်တယ်ဘာကြောင့်လဲတဲ့အိမ်ကပြီးစားတဲ့မိန်းမကတင့်နေတယ်လေကိုမြင့်သိမ်းရမယ်တော်နောက်တာပဲနော်တို့ညီကလေးအတူတူပဲပျော်တတ်တယ်ကိုတေးအောင်ဆိုလဲအစနှစ်ကသိတန်းလာမတွေးလိုက်နဲ့တွေးလိုက်တာနဲ့ဦးကြီးစရာပြောတော့တာအခုကတော်တော်ခင်းဖို့ကောင်းတာပဲအဲဦးပြောသလိုကျွန်တော်လည်းကျွန်내ရီးစားအကုန်ပြစ်ပြီးတော့ဘဘီတို့ပေးတာနဲ့မင်းမပဲယူရင်ကောင်းမှတယ်ဟင်ဟမ်ကောင်းတယ်ဗျာသိတ်ကောင်းတယ်အေးယူပြီးရင်တော့လူတို့ကတော့မကိုရအောင်နော်ယူမြေချပေါင်းရတယ်ပေါင်းတော့ဗောဗျာဒါပေမဲ့စဉ်းစားဖို့မှာဗျာယောက်ျားလေးတွေဆိုလူကိစ္စမျိုးဘယ်လိုဘူးဆုံးဖြတ်လို့မဖြစ်ဘူးဟုတ်တယ်နော်ကျိုးမငါ့ကိုတော့စဉ်းစားကြည့်တော့ပြေးပါတိတ်လိုက်ပါလားနင့်ကဘာသူကစဉ်းစားမပြောနေလို့လဲတွေ့လာဦးဦးကသမီးကိုစရတယ်သူကသမီးကိုလာကြောနေပြီစတာဘာဖြစ်လဲတူမကြီးရဲ့မိန်းကလေးရဲ့ယောက်ျားလေးတွေ့လို့စရတယ်ဆိုတာသဘာဝပဲအေးမိန်းကလေးတယောက်ကိုတွေ့ရင်မစဘူးဆိုတဲ့ယောက်ျားလေးသာအချောက်အေးကြားနော်ကျိုးမနင့်မလေးဒီလောက်ခင်စရာကောင်းတဲ့ဦးလေးတယောက်ရှိရတဲ့ငါနင့်ကိုဦးစားပေးဘာမှအားမငယ်နဲ့စိတ်ကောင်းပြင်းတော့နော်အဲ့ဒီစဉ်းစားပြီးဟုတ်ဦးခိုင်နော်ခဏဟုတ်ပြီဟုတ်ပြီတော့ပါလေကြည့်ဦးအမင်းစကြည့်ရလဲမခံချင်းသူတို့နှစ်ယောက်ကတော့တကြက်ကြက်ပဲကိုမြင်သိရင်မင်းကလေမကြက်ဦးမကြက်ဦးလေမင်းမဲတော်တော်စားဟာလေတွေ့လေမစားဘဲနဲ့ဘယ်နေလဲအမြင်ကလည်းတော့စအောင်စားချင်း
你都要摘。啊，今天没我工人弄不行。你工人没事的，那工人事的，那都要摘。那做啥没？那弄不行的。我等你啊，我没，今天干啥表就随便弄起的，把路摘没弄起。你讲话比没摘你嘛的，我没摘你嘛的，没光不要摘你呀，我慢慢表。我摘光说话，你呢？你家的喏，没错，骗来的。这要说的都不保了。还你妈没追我啥用？我们俩呀，我表。好怎么了？没有啊，今年的话好也好点，不嘛，我话没有嘞。没有啊，表了的，没得，没得，没得。我这话表了，没有记性，没没。这考我们那么考乌家，考我们那么考乌家的。嗯，他多爱的说，啊，来台吃上。没有嘞，没没生产几多，我嘛话，明年月多些，过年都嘛考那弄的。哎，这家的倒没，这家的收钱，俺们家就咋没，没文明没老实的，干嘛呀？多大创作在搞的？说那才搞，做大表没没记的。哈，要收收收，那我的，哎，你我的，啊，多，哎，没啥面了那边，啊，没有表现面的，对的，好，跟他表表沟通没有？哎，多位，啊，多谁多位？念的念，那都要是老不念，这点来表的，刚把那身份上了，这要么没老人家，啊不，都是你要讲，大来做大那边表啊，你妈做空养的努力，哦。懊恼你，主要为了将把楼里啊皮啊，如今的每年开始的呢必要，对，恁扫描那台没打呗，俺都不要来买了，妹妹啊。哎，楼楼楼没啊，我我都皮啊那么看不，不着不都要说，太对了。啊，这楼梯皮啊，当然没看了，但都是没有没摘楼没捡的，把楼梯皮啊。你打了后干不？我昨天说摘的楼不是我皮啊掉的呀。没弄，我没弄着，俺还要给天天看。对了，你也进去了，你又什么上？你什么上？什么上？又什么上？大呗，我什么上？真的？大来什么上了呗？大，你该吃点了。你弄我弄娘的，我旁边转，我没有，你哪看得到？把你哪看嘛？把我你哪看嘛？给不要。哦，干啥？那为啥我来拿不回房间？我面对拉了嘛，我那样傻逼来的，都这么样没接呀了。不做面子的，多多被念你的啦！啊，没路用表看，俺来请个大呗，都啊晓得都老年人欧巴，哎，你来住念的吧，念你来念死的吧，哦，没办法，都好住念吧，旁边的东西的话，一挂，没你那老弟没来吧？啊，别别嘞，都这帮子要这样嘛啦，这那娃子都收嘛呀嘛，哎，那出来没脾气样老的，没办法，我表了个讲，这那周三了，别别。เพียวลงว่ากระดิบไปอุติ้งเอาละพี่ပြောထားလိုက်ခမညာသမီးကျွန်တော်သားငယ်နဲ့ကြိုက်စေရမယ်လို့မဟုတ်ဘူးမဟုတ်ဘူးဟိုဟိုဟိုကဥတိ้งအောင်ပြောလိုက်နော်သူ့ရဲ့တမက်ကသူ့ရဲ့သားကြီးကဖြစ်တယ်လို့နော်အဖေပြောလိုက်စိတ်ကူးရင်လည်းဆိုရလက်တွေ့နဲ့မလီးဆိုင်မကောင်းဘူးခင်ဗျ။ဦးလက်ဟိမောက်ကိုခင်ပါလေ။ဦးရဲ့ညီမလေးတယောက်ကိုတောင်းလို့ရှိတယ်။စကလုံးမမလေးရဲ့တုံးကားကိုပြောနေတယ်ပို့ပါပဲသူ။ညံ့ခွေရာဆွဲရာ။အဲ့ဟိမောက်ကိုလက်ကိုနားလိုက်နေပေးတာ။လမ်းခွေရဲဆိုတဲ့စကားတော့ကိုလနဲ့ဟိမောက်တက်တွဲခဲ့တာ။တရားတော့ခင်းခင်းမင်းမင်းရေးရေးဆက်ဆံခဲ့တာ။လူစားမှားနေတယ်။ကိုလက်လည်းမရှင်းပြတယ်။你想嘛，我比比在在手机上嘛，我没那话嘞。那家里啊，人家不要嘛，比如阿玲家。这话比多少哎？俺娘都看了也留着给我查吧。你妈过来没说干的？过来黑妈不？把这空妈亏也没收着。好吧嘞，俺娘都看了也留着查吧。过来了再找比哟，没看来的哟，娘人家背着的要占有，还别说干我们嘞，气人气就好。我来黑马坡，用那只背篓撇开的，不倒忙了。他来咱们都在医院里头没跑，老说没去了失散，今天不第二天失散了。这家的苦啊，过来白没去了嘛，那么他强。哎，黑马，黑马，黑马，俺那家一挂，你过半天没有多少吃的啊？俺们吃不？啊！妹妹都吃的都表来的，啊，都家人来说的，啊，表白啊，再强大吧，这种啊，闺女啊，啊，都聊得没了，强我肯定搞不了，搞了我第六个闺女呗。
เมื่อกูนี่ละอาจารย์เนี่ยหนีเลยกว่ากูนี่พี่อาเซกูนี่พี่อาเซเค้าเนี่ยโอ้ดิสอนแล้วก็ไม่มีละดิโหเฉ็ดๆเลยเปล่าได้จริงเปล่าไม่ไหวเลยเค้าเนี่ยดูตะเถินซาเลยดูทีวีเนี่ยไม่จ้องจ๋ามาละฮะเฉ็ดเลยป่ะล่ะอมีโหกัดดิน้าไปก็มาดิโหรอยกว่ากูนี่เราถ้าอย่างงาอารมณ์เผ็ดเปลี่ยนน่ะชี้เปลี่ยนน่ะเอาเลยกูนี่เราไม่ก้าวหูกว่าเสียนาโหสอกาเลยตรุชิกันนั้นเจียวงาอยู่มาหมดอือจี้เจ๋อเลยกูเนี่ยกู
ထူးပဲချစ်ပြတာကိုထူးရလေကိုပြီးတင်လာတယ်တိရမင်းဘာလျှောက်ပြောတာဟာလေကိုကြီးရလေကိုပြို့လက်ထပ်ပြီးွားလေကိုကြီးလေးစချမ်းတော်ဒါမှာလကားလျှောက်ပြောနေတာနော်ကိုထူးရတာလေကျွေးနဲ့လက်ထပ်ပြီးကျွေးအဘောကြအကုန်လုံးဖြစ်စေရမယ်နော်ကဲကိုကြီးတို့ကိုထွေးတို့ကကျွေးကိုအန်ကန်နဲ့အန်နေမရှိတော့ခွေရေးယူရည်ဒီစကားပြောနေတာမဟုတ်ဘူးမဟုတ်ပါဘူးကျွေးမဟုတ်ပါဘူးကိုကြီးရလေကျွေးကိုငယ်ချစ်တာပါကျွေးကိုကိုကြီးတချစ်ပါနော်ကိုထွေးရလေပို့ပြီးတော့ချစ်တတ်တယ်ဒီလားကဲအဲ့လိုချစ်တယ်ဆိုလို့ရှိရင်ကျွေးယုံအောင်လက်တွေပြဟမ်လက်တွေပြပြမယ်ဒီလားဟုတ်တာဟုတ်တယ်ဟာလေထိုးမယ်တေတော့မယ်မင်းတော့နေဟုတ်ကိုထွေးရလက်တွေပြစားအဲ့လိုမျိုးပြခိုင်းတာမဟုတ်ဘူးဟုတ်ပြတယ်ဆိုတာလက်ကလေးတစ်ဖက်ကိုခေါင်းပေါ်တင်းပြင်ပြီးရောဒီတိုက်ကိုပတ်ပြီးပြရမယ်ပြရမယ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အားမငါကညုံမယ်ဟာလေပြအောင်ပြရမှာပြရမှာပြရမှာဟုတ်တယ်ပြရမှာဒီတိုက်ကြီးကိုပြရမှာဟုတ်တယ်လေအားမကျွေးယုံမှာနော်အဲ့လိုဥမယုံမှာဟုတ်တယ်ဟုတ်တယ်ဟာလေဟာလေပတ်ပြနိုင်လားဟုတ်ပြနိုင်ပြနိုင်ပြနိုင်တကယ်ပြနိုင်နော်ပြနိုင်ဆိုလက်လေးတစ်ဖက်ဒီလိုလေးချက်လိုက်ချက်ပြီးတော့တော့မင်းဒီလိုအောက်ပြီးတယ်လေဒီလိုတည်းလေဒီလိုဒီလိုတည်းအောင်ဟုတ်ပါအော်ဒီလိုဒီလိုတည်းပြီးတော့ကိုရည်ဒီလားသားနေတော်ဟာနေတိုက်ရဲ့ပဲပဲချက်နေစပြေးပါနော်ပြေးတယ်ဆက်ပြီးတော့ကိုထွေးပါဟုတ်တယ်စလုံးလေးညမရက်နေအောင်ဝမ်းမစပြီးတော့လည်းပြင်းမင်းပြင်းပြေးတော့ငါရည်ပြေးပါအနေလားနဲ့အမြဲအမြဲမိုင်းကုန်ဟိတောပြ
别了，你妈！嘿嘿嘿！大妈，冒烟！啊，大妈，那去哪里报？啊！啊，妹妹，还可以吗？还可以，来来来，来来来，来来来。哎呀，别被他尿急了，都是他的，他吃的，他吃的，我来吃，我来吃的。大妹妹，那干嘛留着我家？大妹，大妹，大妹，我这我家来着，干嘛留吹嘛条件都掉了？干嘛你动？天天的嘞，是，我不想动了，不老太太嘛，过来家里呗，想家里呗，你要我搞动嘛啦，搞动嘛啦，啊？都把他尿的光裤了，看你啊！让我来。妈，阿姐呢？哎呀，妈阿姐嘞，妈阿姐嘞，哎，多少多少，钱没谁那个，我怎么讲那个？说那个，阿家嘛，说那个最有钱，没那那都没见过。过来，那是妈的，就那个，俺们都明白。呀呀呀呀，啊，俺们都明白，啊，你为什么这样？明白个，俺们来办，能我们这样？怪我就是。我这样来刁蛮的，说了，你给啥？没故意嘛骗没？上吊我也别别，上锤我也别别，就为身份上没了没当官。哈哈，咱看吧，对吧嘞？这弄个光棍犯规啊！你要得卡吧，熬得没了被捕。咱们家吧嘞，就不要嘛，我过年过，好点嘛，过来，对症对了药了嘛。那不得劲哦，得劲呀，得劲呀！大东嘛哩，大路金呢，牛咱们撇死呀没？哈，再来呀，谁家？哈，这把砖撇死呀！就有嘛，就有嘛，你可厉害些吧？做了个没有朋友，让你改，让你出不来。过来，我跟咱兄弟对呀，一下熬啊！好的，就那边来行了吧？到时候年年一路。我这里没用酒，你妈家是玩钱吗？你去嘞，我过年我推着，我家我用过咱路。哦，过年我推呀，没有用品的家伙啊，我家我没有啊，送片饼，片鲜饼。哼，没片鲜饼，你来咱们那吃了。说来耶，你来你过年带天机啊嘞？哦，表么嘛，那对表。哎嘞，你别个比比来来十三了嘞，我迎接不要嘛不？好比，你没路偏心，别没来耍呗，我上去呗。喏，偏呀。过一年我退休，你不要要留不不？哈哈。你得了几把工了？打枪来轰，那刚追你了。好办不啦哈？你们以前啊，他们没兵兵悄悄的计较嗦。哎，俺闹的吧哈？你这个又懒，追又可怜又懒，你妈奶奶来的对啦？你啊懒的输了的，其实也搞那种不满的。你啊这个几把工？俺闹没完的说了耶。俺们闹过吧？俺记不了了，俺那有七千了。我那讲安娜，吃大了安娜就是。哎，老板，抢蛋。买一粒多少钱我讲了吗？九呀。九块钱我讲。俺得有毛的。好，买一粒抢送的，谁敢到边来不啦？别没，别嘛不，别人来没地啊，家人呢？
နေပါဦးကျင်းကျင်းလဲလိုက်မယ်လေဟာမလိုက်ဟာလကနောက်တယ်မဟုတ်ဘူးလားဟာနောက်ဘူးနောက်ဘူးအတီးဒီလေးစီတယ်ကဲကဲအဲ့ဆိုလည်းကောင်းတယ်လေဆက်ဟာမလိုက်နဲ့ဟိုရေလေးကလေကိုနာတီနာလမ်းလျှောက်လိုက်ရင်အချောင်စွာပြက်သွားရင်သူ့ရောက်လိုက်ရင်ထူးစမ်းတယ်နော်လမ်းလျှောက်ရင်ပျောက်သွားတယ်လို့ပဲကျွေးရောဂါကြီးအမြဲဆန်းတယ်ဘာနဲ့ငါတော့သဘောကျတယ်ခုနေနဲ့ငါလည်းပြည်လေသွားတော့ပဲကြည့်ပါအေးပါငါလည်းနင့်ကိုခင်ပါရာလိုက်မဆိုင်ဘူးငါတော့နင့်ကိုချစ်တယ်အဲအဲအဲနေနေနေပွဲသားလာလို့တာနော်ဟုတ်ပါတယ်ဟိုကိုကြီးနဲ့ငါတွေ့တဲ့ငါပွဲသားလာလို့တော့မှန်တယ်ဒါပေမဲ့ချစ်တယ်ဆိုတာကငါရင်တယ်ငါစိတ်လည်းရှိတာငါပြောတာလေအဟိုကလည်းဘာမှမဆိုင်တခြားစီတီးတန့်ဘာမှမဆိုင်သူလည်းမတူဘူးဟိုးရှောက်နေရပဲဘယ်မှလည်းမသိဘူးအေးပါငါစဉ်းစားပေးပါမယ်ဒီကလည်းငါ့ကိုတိုက်တော့နေပြီကငါလည်းတို့နေအောင်ခင်ပါရာဟောပါမုန်းနေအေးအေးအေးအဲ့ဒီတက်မှာမင်းအောက်မှာမင်းဟာခွေးရလာလက်ကပြော့လာဒီဘက်နဲ့နဲ့အော်အေးဟိုဒီဘက်အကျော်တက်နေတာတိုင်းတိုင်းဟိုဆက်ပြော့ပါဦးကျိုးကဘလူးဖြစ်ပြီးလိုက်တယ်သူအားတဲ့သူမိဘစကားကိုဘယ်တော့မှမမပယ်ရှားခဲ့ပါဘူးတဲ့ကျွန်တော်ညီကိုလည်းတယောက်ယောက်ကိုဒီလက်ထက်မှာပါတဲ့ပြီးရောမပြီးသေးဘူးကွာကိုဇော်မျိုးလားဇော်တွေ့လားတရားရုပ်ကိုကိုယ်ကြောင့်မေးပေဦးလေ။အော်မေးပါဦးခင်ဗျာမလို့ပါ။အမအဆောက်ပဲရှိနေတာ။အော်ကိုကြီးကိုလည်းရိုးလို့တဲ့သဘောကျရဲ့။ဇော်တွေ့လို့လေလေ။တွတ်လို့ခင်တယ်တဲ့။အေးကဲမျောင်းလို့ချီကောင်းတယ်ဗျာ။ဟောကြောက်ပြောရပါငလဲရနော်။ကိုလက်ကျွန်တော်ပြောပေးစမ်းပါဗျာ။ကျွန်တော်ကိုလက်ကျူးစမမေ့ပါဘူးနော်။ဟိုဗာနဲ့ကျွေနဲ့လက်ထပ်ပြီးသွားရင်မြို့အေဝူးကမှတင်ထားပါမယ်ကွာနော်။ဟောကြောက်ပြောရပါကြီးလေနော်။အကျေးဇူးမေ့ပါဘူး။เนี่ยเอาลงอยู่ลงอย่างเนี่ยกองอ่ะเนาะเปี่ยวกะโกเมียญีงาบรุบะแลเปี่ยวจอกญีมาตีจาเลยสิแต่มาป้อดนี่ซ้ําบ่โอเคเนี่ยบาพี่รู้ตู่เราช่วยมาตัวจริงมาไจ่อยู่โอ้กูงาช่วยมาที่ไจ่เลยลูกเปล่าพี่กูซ้อมยามตะมีเนี่ยผิดลูกยูยูแลกองกว่าใช่จ้ะบ่พี่อ่ะจนอาวะขันมาเลยกูรอตะเนี่ยจนตลอดอเซบีนี่บาโกญีเนี่ยงะถุยเตียวๆกูเป็ดๆตาๆซุบเนี่ยยวยให้มาအင်းတို့နှစ်ယောက်ကလည်းအဖြစ်ကိုရှိကောင်မလေးပြန်လာရင်အိန္ဒိယနေကြအောင်အင်းကလို့ထင်သေးခံမဲ့ပြလို့မလုပ်ကြနိုင်တော့ဇော်လက်သူကသူပြီးစဉ်ကြည့်ဒီကလည်းဟုတ်တယ်ဗျသူကပြောတယ်နော်အဖေတို့ရှိမှသူ့ကိုသိမ့်မဆပါနဲ့သူရှက်လို့ပါတဲ့ရှက်မှာဘောကွာအေးမင်းတို့ထပ်ပြောရိုးရိုးမလုပ်ကြနိုင်အောင်နော်စိတ်ချပါဖေဟာဒီနေ့ကဆိုင်ကလူကြီးလိုပဲနေတော့မှာကျွန်တော်လည်းအရင်ကတော့သိမ့်မျောတော့ခက်တီတီနဲ့ပို့တော့အေးလာတော့မင်းတို့ထင်တယ်လို့ကြိုးရမမှုပါဘူးကွာပွင့်လင်းသားပဲဟုတ်လားအေးညောင်ရွှေသူ့ကိုလိုက်တဲ့ကောင်ကြီးကြောင့်ငါ့ကိုပြောပြတာမို့သူကအဆအားတဲ့တောင်ပေါ်သားပဲယူနေဆုံးဖြတ်ထားတာအခုတော့သူ့စိတ်ကူအောင်ပြောင်းလိုက်ပြီတဲ့တို့ရန်ကုန်သားညီကိုတွေကိုတန်ဟောင်းတွေဖြစ်ပြီးကြရသူ့ဖေစကားကိုနားထောင်တော့မေးဆုံးဖြတ်လိုက်တာပါဟာငါ့ကိုယူမပြောတာကွာမင်းကဘယ်ရလားကိုယူကိုပြောရမှာကျွန်တော်ကိုပြောတာဟာကြောင့်ဘာကျွန်တော်ပြောငါ့ကိုပြောတာကျွန်တော်ကိုပြောတာပါငါ့ကိုပြောတာပါမင်းကလေကျွန်တော်ကိုပြောတာငါကျွန်တော်ဘာကျွန်တော်လဲငါနည်းနည်းလေးပဲလိုတော့လေဒက်ဒီလိုင်းပြီးပြီဘယ်နေမှာပြဟိုမသိပါဘူးဟာငါပြောချင်တာလို့ပြောလိုက်တာယူများယူနေတာမသိပါဘူးအေးငါယူချင်နေပြီယူရတော့ဘိုက်ကြီးရဲ့ကြည့်ရတယ်ကိုကြီးတို့ယူမလို့တော့ပြရတော့ပြောလိုက်တော့ဘို့ပြောမှာပါကျွေးရမင်းမေးပဲဟာဘလောက်တော့စဉ်းစားအောင်နည်းနေတယ်ဒဲမော်တဲ့ဒက်ဒီလိုင်းပြီးပြီဘာလဲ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 ဟောဒက်ကိစ္စလေဒက်ကိစ္စနည်းနည်းလေးနည်းနည်းလေးထွားပါလိမ့်မယ်နည်းစိတ်ညစ်ပါရင်ဘာရှက်ပြောနေမှာလဲမသိပါဘူးเออจุ๊ยอ่ะแหละเตะပြောလိုက်ပါလားအကိုကြီးဆိုလဲကိုကြီးငါညနေအိမ်ပြန်ရောက်ရင်သူ့စိတ်ချမ်းတော့ပြောလိုက်တော့ဘူးเนาะမပြောနဲ့တော့ဇော်လက်တော့အဲ့ဆိုရင်ငါထွေးဘူးလားဟာဇော်လက်တော့မပြောပါနဲ့ဦးဆိုငါစိတ်ဆိုးလိုက်မှာเนาะညနေပွဲစားစီပွဲစားစီစွမလို့อ่ะဒီပါဟာစိတ်မဆိုးပါနဲ့ငါမပြောတော့ပါဘူးเนาะပွဲစားပဲလीစိတ်ရှည်အောင်ပါပွဲစားတော့ပွဲစားပဲလीနည်းနည်းလीပဲလိုလိုလीဟုတ်ပြီလေညောင်စလုံးစိတ်ချမ်းတော့အကြည့်ပြောထားလိုက်ပါတော့။ဒီမှာဇွန်လိုက်ရေးဆိတ်ချပါ။ငါလည်းနင်တို့မိသားစုသားစင်ဖြစ်နေပါလေ။ငါတယောက်ယောက်ကိုမေးပါမယ်ဟာ။ဒါမှမဟုတ်အချင်းတော့ပြေးပါအောင်မလောပါနဲ့နော်။ဟုတ်ပြီလေ။ငါလည်းမလောတော့ပါဘူး။ငါနင့်ကိုယုံပါလေ။အတင်းမမေးတော့ပါ။ဟုတ်ကွာ။ဒေ့ရှိတော့မရနည်းနည်းလေးလွဲသွားပြန်ပြီ။ငါ့
လဲမိတ်နေတကယ်နဲ့ယူပါရင်လားမသိပါဘာလျှောက်ပြောနေမှာလဲမိတ်ဒီဟာတဲ့တဲ့မိုးရောင်ရင်ဘွတ်ထတယ်ကိုရမကောင်းဟုတ်ပါဟုတ်မယ်ဘယ်ရောက်ကိုထဲညီမြသားကောင်းနေလားဟမ်လဲမသွားကြဘူးလားဒီလိုပဲအလုပ်လေးနည်းနည်းများတယ်ဟုတ်ကိုထွေးလဲဟိုចောင်းစာကြီးလို့သိပါကြည့်ရမယ်စက်ကောက်နေရတာဟုတ်မကောက်ပါမကောက်ပါဟိုလုံးဝမကောက်ပါဘူးကိုကြီးကလူကြီးပဲဥစားကိုထွေးလည်းမကောက်ပါဘူးကြီးကဒီတော့လိမ်ပါကောက်ကြီးရပါပဲအော်ကိုထွေးကចောင်းစာကြီးလုပ်နေရတာဆိုတော့ခေါင်းရှုံပါလို့နော်အကျဉ်းသားများကြီးဖြောပေးရမယ်ဟွန်းရရရဒီပင်မနေဦးမယ်ရရဘိုးရလုပ်ပြင်ရတယ်ပင်မနေပြီဇက်ကြောရွာတက်ပြောနော်ကျင်းနေပြီဟိုဟိုရပါတယ်မလို့မဟုတ်ဟိုကိုကြီးရတာကြူပြူးသွားပါပါတမီးလေးကြူရအလိုက်တတိနဲ့ပြောတာဆိုတာနေရထိုင်တော့အားလုံးကချစ်ကြပါဘော။ဟုတ်တယ်အမေက။ဟဲ့ဇလတ်။ငါ့အောင်တကြီးကြီးမင်းနေဟာလေ။ငါပြေလို့ရပြီ။ဟုတ်လား။အားလုံးပြောလိုက်အခုပြောလိုက်ပြီ။ဘာအားလုံးအသိရှင်နေကြ။ဟွန်း။ငါပြောသေးဘူး။ငါကြားမှာငါမျိုးတိုးတိုးလေးပြောပြ။ကျွေးကိုကိုပြန်တာကြလို့လဲဝင်နော်ကျွေးရလဲပြောကြရစစောရောက်ပြောလိုက်ပါစစောပြောရမှာပေါ့အော်ကျွေးရဲ့မင်္ဂလာကိစ္စကိုကိုပြောရပါစေအဲစိတ်ချစိတ်ချတမီးကျွေးရဘေးလိဖွက်တာအရန်တော့တာပဲဒါပေမဲ့အဖြူတော့အမြန်ဆုံးပေါ်ပြရမယ်နော်ဟုတ်ကဲ့ပါအင်းလေးကျွေးဆုံးဖြတ်ပြီးပါပြီမင်္ဂလာပွဲကိုစီဒိုနာမှာလုပ်ပေးရမှာနော်လုပ်ပေးမှာပေါ့သားရေလုပ်ပေးမှာပေါ့ဟေးဘင်းရအပိုင်တွတ်မထားနိုင်ဘူးကွာတော်ရကျွေရွေးရကိုကြီးဖြစ်တယ်မင်းငိုနေရမယ်နော်ဘာဘာလို့ငိုရမှာလဲကိုလိုက်ခုနကကျွေကျွန်တော်တေးတေးချာချာကိုကြည့်ပြီးပြောသားကျွန်တော်တိတ်နေတယ်ကြည့်ပြဘာလို့ဝမ်းသာမှတည်နေလဲဆလတ်နင်းငါမေးခွန်းတောင်းကိုမေးမယ်အဲ့အောင်နင်းအရင်ဖြေနင်းဖြေပြီးတော့မှငါဖြေတယ်အေးမေးရမေးမေးငါဖြေမယ်နင်းငါ့ကိုချက်လားချက်တာပေါ့ချက်တယ်အဲ့ဆိုကိုရုပ်ကိုထုံနေငါ့ကိုဘာလို့လက်ထပ်စီချင်ရလဲသူကနင်းကိုယူမှုဖြစ်နေတယ်ပြီးတော့သူကငါ့ကိုညှိကိုရင်းတယ်ငါ့ကိုဝနေကပြန်ချက်စီချင်တာဟာချက်စီချင်တာပေါ့ဘာလို့နင်းကိုချက်နေပြဿနာမဖြစ်ဘူးတယ်ဘာပြဿနာလဲနင်းနဲ့ဥဆောင်မင်းသားပဲဟာ ਉ ။ဘယ်ပြန်ငါ့ကိုပြောတယ်ဥဆောင်မင်းသားတယောက်နဲ့ယူရမယ်တဲ့အဲ့တော့နင်းကငါယူလဲဖြစ်တာပဲကိစ္စ။ဟာရှုပ်ဖြစ်။ဟာငါပွဲစားလीညီမငါ့ကိုချက်တယ်ဆို။ဟေးချက်တယ်လीချက်ရင်နင်းနဲ့ငါနဲ့လက်ထပ်ကြမယ်။ဟာအဲ့တော့ဆိုငါအိမ်မပြန်ရဲတော့ဘူးဟာ။ဟိုဖုန်းနှောင်းဇော်လေးနဲ့ကိုကြီးကငါမျက်နှာပူတယ်။အဲ့ဆိုင်နေလာနေလိုက်နေနေငါလိုက်ခင်ပြန်ဟောက်ခုအေးပေါ့ဟာအဲ့ဒါဆိုငါ့မှာပြင်မရှိဘူးပေါ့ဒါဆိုပြီးပြီပဲကြလေဟာငါညောင်ချိုးပြန်မယ်နေလိုက်ခဲ့ဒါပေမဲ့ဒီနေ့တော့တောင်းကြီးတောင်းမယ်ကားလက်မှတ်တည်းပုံသွားပြီချက်ကားကြီးထွက်သွားပြီချက်နေရတဲ့နေ့နေပေါ့ဟာမဟုတ်လားနော်အာအဖေအဖေသားတော့ခိုးရလိုက်သွားပြီဗျို့အခုမှပဲဒေဝင်တော့လားကောင်းလိုက်တော့ကောင်းလိုက်တာတို့တဲ့အရာယောမကောင်းတော့မသိဘူးညာအဲ့ဒါအဲ့ဒါအဲ့ဒါဟဲ့ဖေဖေနဲ့မိမိတဲ့ကျွေကကိုကြီးနဲ့ဇောထွေးကိုမောင်နှမလို့ခင်တာပါတဲ့တားဖို့ပဲချစ်နေတာပါတားကလည်းကြည့်ဘူးချစ်သွားပြီဖေဖေတဲ့ဒါကြောင့်ကျွေနဲ့သားညောင်ရွှေကိုလိုက်သွားပါပြီတဲ့ကိုကြီးနဲ့မထွေးဘူးညနာဘူးလို့အိမ်မပြန်လာသေးတာပါတဲ့သားတို့မင်္ဂလာပွဲကိစ္စကိုသူတို့စိတ်ရိုက်စီးရပါတဲ့ဖေဖေရဲ့သလားဇော်လာကောင်းတယ်ကွာငါသလားကတော့ပြောနေအားတော့ရတယ်ဒီမှာသားတို့ပွဲလာလို့ဝင်မှာဆိုပြီးကျွတ်တော့သွားတာပဲ
ဘာသာလို့ပြောဆိုပြီးတော့ကျွေးကမင်းကိုချစ်ပါတယ်လို့ပြောတယ်။ကဲတော့ကြာတော့ဝုံးနေတယ်။ဒါမင်းလာယူရမယ်ချိန်တော့အပေးအေးပေါ်လဲဆက်လိုက်မယ်လူကိုယ်တိုင်လဲလိုက်သွားမယ်အေးသူတို့နှစ်ယောက်ကိုညောင်ချွေတရားရုံးမှာပဲလက်မထိုးမိတယ်ငါသားလက်ကကဒီကောင်နဲ့ကောင်ပွဲစားလုပ်ပေးလိုက်တာကျွေရတော့တခါတည်းကျွေသွားတာပဲกูละยาชื่อฉินาก็ฉิโลเวหูญาเราญาณีบาผิดโลไม่ได้ยุ่งโลบาผิดโลไม่ยุ่งนะเนี่ยกูละก็ซะฉิดาโหซะฉิดาน่ะนอกฉินาบากว่าโลเลยกว่าบ่กูละมาซะญาณีฉิดาเอลอนอกผิดดิไม่ပြောอ่ะกูดิอะหูเล็กชิฉินาอี้จี้ซมมาหูล่ะกูเลยเห็นแน่มาจุยเตียวเอาไว้สิน้าหรอน้ากูเลยจุยเตียวได้ไว้สิมาเตียวตัดฮะกูยินะโซรุ่ยมาตอดอ่ะမကြီးခွင့်ငယ်နဲ့ဘာသိနေလို့လဲကျင်းလဲ။ဟိုတော့လာ။ဟိုလည်းမင်းလည်း။ဟိုလည်းမင်းလည်း။ဟာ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 ။好嘞好嘞叫叫叫叫好嘞叫哎没拿到呢你要去抓你走哎来来来碰到了来吧阿姑妈妈妈你娘妈抓吧你娘妈抓吧哎拿到路边路边过来追来啊别老别抓了哎呀来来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 来